ဆိုဘုရားရှင်ကကောင်းမြတ်တဲ့ဘုရားဖြစ်တယ်ထိုင်းနိုင်ငံမှာနေတာကျွန်တော်28နှစ်ရှိပါပြီဆိုထိုင်းစကားတတ်တော်ဆိုတတ်တော့ဘာမတိုင်တမင်းစားလို့မရဘူးဟိုမှာထိုင်းစကားတပ်ပါတယ်ကျွန်တော်မစ်ရှင်နရီနဲ့နေတယ်အာ MC အသင်းတော်တော်အလုံးကြားဘူးကြမှာပါအဲကြားဘူးတွေရှိတယ်ပြီးတော့မှနားထောင်ဘူးတွေရှိတယ်အဲ့ဒီမှာတော့မထမ်းပတန်ပဲနဲ့ကျွန်တော်ပါဝင်ခွင့်ပေးတယ်ဘုရားရှင်ကမှပုံချင်ပါစေနော်သူတွေကကျွန်တော်ဆာမကီကီရုပ်ပြောဆာမကီကီနဲ့ဆာမမီမီရှိတယ်သူလည်းကျွန်တော်ကိုတွေ့ချင်လို့ဒီမှာလာတာဖြစ်တယ်လို့ကျွန်မမှတ်တော့လည်းတွေ့ဖို့လာတာဖြစ်တယ်ဖြစ်ရှင်ကောင်းပြီးတော့မှတရားကိုဒေးဗစ်နဲ့ချက်နိုင်တော့ချက်နိုင်တော့တော့သူတွေဘာကောင်းမှနေခဲ့တယ်စင်ကာပူမှာရောက်နေတဲ့ခါမှာတွေ့ကြတယ်သူရဲ့ချီသူပြဆောက်ချီတင်တယ်လို့ကျွန်တော်ချီပေးပြီးတော့မှပြီးတော့မှကျွန်တော်ဒီမှာရှိတဲ့ဆုဆုနော်ဆာမရဲ့အကူအချီးကျုံပေါ့နော်ဆူဆူကကျွန်တော်တင်တော်မှာဆိုရင် prison worship လုပ်ပေးတယ်တော့ဘာလို့လဲဝေခါတယ်တင်တော်ရဲ့အားထားရည်ကိုကြောက်ဖြစ်ပါတယ်ကျွန်တော်ဒီနေ့ခေါ်ပေးပြီးတော့ Jesus ကျွန်တော်အလုံးမတ်တာပြီးတော့မှအဲ့ဒီရှင်တော်တရားသူတွေတိမမချင်ပါဘူးလို့เนาะကျွန်တော်မှကျွန်တော်ဆိုချင်တယ်ကိုတော်ကြီး Jesus ကိုဆင်ချင်ပေါ့ဘုရားစတဲ့လေကျွန်တော်လည်းမသိဘူးရေးထားတော့ game ပေါ့လေရေးထားတယ်ဆိုတော့လေဒီ game နဲ့ဖြစ်ပါလိမ့်မယ်เนาะဆက်ဆက်ဆက်ထားတဲ့ချင်းဖြစ်တယ်ကျွန်တော်ရမ်းကြိုက်တယ်ရောက်တဲ့နေရာမှာကျွန်တော်ဆိုပါတယ်ဒီကောင်ပြတဲ့ရှင်ဖြစ်တယ်ဘုရားရှင်ကပေးသိနေပေးထားတဲ့တရားဆရာဖြစ်တယ်တော့မဒီလိုတက်တာမှာကောင်းကြီးခံစားရအောင်နော်အာမင်ကိုရင်းဂျေဇုတော်ကိုရင်းဂျေဇုတော်ဆောင်းမေမာတာမီထွန်းI'm not afraid of the dark.
ဘာသာပြေဆောတော့ဘုရားသခင်ဝိရှင်ပြေနာမတိသားဖြင့်ဘုံချပါစေ။ဘုဆောင်ပြီးတော့ဤကုမ္မောနမရောက်တဲ့ကုချီစုတင်ပါတယ်။ဒီချင်းလေးကိုဘုရှင်ထမဆက်ကပါလေပါ။ဘုရှင်ပြေတရှိတော်ဝိရောပြလာရောက်၍ရောက်တဲ့တတမှာဘုံတို့ထင်ရှားစေပါ။ရောက်တဲ့တတမှာခရစ်တော်ကပတ်တော်ကိုနားလည်စေပါ။ဘုရှင်တော်ကပတ်တော်ရဲ့နည်းနည်းသောအရာများကိုဆက်လက်ပြီးဖွင့်ပြပါမိအကြောင်း။ကောင်းချီးပေးတော်မူပါ။ အချိန်တိုင်းတဲ့တရားကိုဆက်ကတဲ့အခါမှာအသက်ရှင်တော့တကယ်ခရစ်တော်ပြိုင်နာမောင်များ၌ယုံကြည်စွာပြည့်စုံတော်ပါ၏ပါ။အမေန်။ကျွန်တော်လက်ခုပ်ကြည့်ပေးပါ။ဒီပြားရှိမှာကျွန်တော်တို့ကိုနေ့တိုင်းနာနေ့တိုင်းမှာကရုဏာတိတ်ကိုခံစားစေခြင်းနဲ့ပြရားဖြစ်တယ်။ဘာကြောင့်ဆိုသူကကျွန်တော်တို့အသွေးတော်နဲ့ရွေးကောက်ထားလို့ဖြစ်တယ်။ ကျွန်တော်တက်တာကိုအသွေးတော်နဲ့ရွေးထားပြီးသားဖြစ်တယ်။ကျွန်တော်တို့ကိုရည်ရွယ်ချက်နဲ့ဖန်ဆင်းထားတာဖြစ်တယ်။ကျွန်တော်တက်တာကိုအစအဆုံးအကြံစီနဲ့မှထားလိုက်ပြရားဖြစ်တယ်။ဘုရားရှင်ကလူကိုဖန်ဆင်းတယ်လို့ပြောလာတဲ့အခါမှာကျွန်တော်နားလည်ဖို့ရည်ကြည်တယ်။ဘုရားရှင်ကျွန်တော်ကိုဒေကစပြီးတော့ဖန်ဆင်းပြီးတော့ဘာရည်ရွယ်ချက်နဲ့ထားတယ်လဲဆိုတော့ကျွန်တော်မသိရင်ကျွန်တော်ရဲ့ရှား
ဲ့တော့၎င်းတင်းယုတ်ဆက်ဒရမင်းများကပြောကြပါတယ်တင်းပေါ်မှာချမ်းစီရှိတယ်ဆိုတဲ့အကြောင်းတင်းပေါ်မှာချမ်းစီရှိတယ်ဆိုတဲ့အကြောင်းထိုချမ်းစီကိုကျွန်တော်သိလာတဲ့အခါမှာအဲ့ဒီချမ်းစီပေါ်မှာကျွန်တော်ရက်တဲ့အခါမှာဘုရားရှင်ရဲ့အချမ်းစီနဲ့ကျွန်တော်ရဲ့အချမ်းစီတူသွားတဲ့အခါမှာအဲ့ဒီတက်တာဒီခါလေးချိမြောက်ချင်းနဲ့ရောက်သွားတာဖြစ်တယ်ဒီခါလေးမှာကျွန်တော်တို့ကကိုယ့်ရဲ့အချမ်းစီထဲမှာပဲနေသောကြောင့်ဘုရားအကျယ်စီပေါ်မှာရက်တာတဲ့ကို့အကျယ်စီကပုံပြီးကောင်းတယ်လို့ထင်ပြီးတဲ့အတွက်ကြောင့်ကျွန်တော်မှဒီခါလေးမှာအာနေချက်လေးတွေနဲ့ခက်ခဲမှုတွေကြုံရတယ်။သို့တော်လူတိုင်းမကြုံဘူးလို့ပြောရင်ကြုံရပါတယ်။အဲ့ဒီအတွေ့အကြုံလူတိုင်းကြုံဘူးပါလေ။လူတိုင်းချော်လဲပြီးမှ7 seat တဲ့ပုံဘူးလား။လူတိုင်းချော်လဲပြီးမှပဲဒူးပြပြီးမှပဲကလေးတွေလမ်းလျှောက်ကြတဲ့ပုံဘူးလား။နဖူးတွေကွဲလို့ချုပ်ကလေးတွေလမ်းစာလျှောက်လို့ရှိတယ်။သို့တော်မိပါတွေကနဖူးကွဲတာကိုပြောတာမဟုတ်ဘူးလမ်းပဲနှစ်ခေါက်လျှောက်တယ်ဘယ်နှလမ်းလမ်းသွားလဲဆိုတော့ကလေးတွေကိုကြည့်ပြီးမှဝမ်းမြောက်တယ်လို့ပဲဘုရားရှင်ကတည်ကြိုးစားပြီးမှလမ်းလျှောက်တဲ့ပုံမှာဝမ်းမြောက်တဲ့ဘုရားဖြစ်ပါတယ်အာမင်ခါလို့ကျွန်တော်ကလေးတွေကိုဘယ်နှခါဘယ်တော့မှလဲမလဲလဲမလဲလို့ကြည့်တယ်မိပါမရှိပါဘူးဒါပေမဲ့ပြလေတဲ့အချိန်ကပုံပြားကောင်းများလိမ့်မယ်သို့သော်တလမ်းလမ်းသွားလဲဆိုတာလည်းပဲမိပါကပြောတာပဲအာဟိုတွေ့ဒီတွေ့နဲ့မထိုင်မထိုင်မလှုပ်တလှုပ်နဲ့လှုပ်တယ်အဲ့ဒီအရာလေးကိုကျွန်တော်တို့စဉ်းစားပြီးတော့မှသိက္ခာမြောက်စရာကောင်းတယ်လမ်းလေးရှောက်နေပြီတဲ့နော်ကျွန်တော်ညီကဝေထုံးပါနော်အားလုံးဒီကောင်းလေးတီးလိုက်မယ်ကျွန်တော်ညီနာမည်ကဝေထုံး Empire မှာ drum တီးခဲ့တယ်အဲသူဘွားမြင်းမြင်းဖြစ်ခဲ့တယ်နောက်ဆုံးတော့သူလည်းဘုရားနဲ့ပြန်လှည့်လာပြီးတော့မှအသက်50ပြည့်မှသူမိမရတယ်ဆောတော့လေသူကအခုမှကလေးလေးတယောက်မွေးတယ်အဲ့ဒါကတစ်နှစ်မပြည့်သေးဘူးမွေးတာဆောမနေ့ကမှသူကအိမ်အောင်ချမနေ့ကချင်းနေမှာအိမ်အောင်ချဒီနေ့မှာတော့သူကသူ့ကလေးလေးကတနေ့မပြည့်တပြည့်လေးအဲကျွန်တော်တွေ့တယ်အဲ့ဒါမနေ့ကသူကဗီဒီယိုပို့တယ်သူတာ drum တီးနေတယ်မနေ့သူတာ drum တီးဆဆယ်လာပဝင်းစတလာပဝင်းချင်လာမသိကလေးလေးဒါပဲရှိတယ်ကလထိုင်မော်ဒေတာချနေတယ်ပေါ့ဆိုတော့အဲ့ဒီလေးကိုကျွန်တော်ကြည့်တဲ့ခါမှာကျွန်တော်မောင်နှမတွေအားလုံးဝမ်းမြောက်ကြတယ်နော်ဒါပေမဲ့အဲတခါလေမှာလမ်းလျှောက်နေပြကြတယ်လည်းရှိပါတယ်ပြောချင်တာကသူ့ရဲ့တိုးတက်မှုပုံမှာအင်မတမဝမ်းသာလေပြီးပါလေဖြစ်လို့မျိုးဘုရားရှင်ကသင်တို့အသက်တာထဲမှာလည်းအမြဲတမ်းဝမ်းမြောက်နေဖရားဖြစ်တယ်အာမင်တမမေ့ဖို့ရာအတွက်ကကျွန်တော်သိရမှာကကျွန်တော်ကဘယ်မှာနေရမလဲဆိုအဲ့ဒီဘုရားသခင်ရဲ့အရှိတ်အဝါသားထဲမှာဘုရားသခင်ရဲ့အလိုတော်ထဲမှာကျွန်တော်နေတတ်ဖို့ပဲအရေးကြီးတာဖြစ်တယ်ဆိုဘုရားသခင်ရဲ့အရှိတ်အဝါသားထဲမှာကျွန်တော်နေတတ်တဲ့အခါမှာဘုရားသခင်ရဲ့အလိုကိုကျွန်တော်သိလာတယ်ဘုရားသခင်ရဲ့အချမ်းစီကိုကျွန်တော်သိလာတယ်ကျွန်တော်လဲကြသွားရင်လည်းထိုဘုရားကသူ့ရဲ့အချမ်းစီတော်ထဲမှာပဲရှိတော့ကြောင့်မတော်တဆလဲသွားတဲ့အပေါ်မှာပြဿနာမရှိဘူးဆိုတဲ့သဘောပေါက်လာလို့ရတယ်အာမင်ဒါပေမဲ့တော့လည်းကိုယ့်ရဲ့အတွေ့အကြုံနဲ့ကိုယ့်ရဲ့ခံစားချက်နဲ့ကိုယ်လိုချင်တဲ့ပုံစံမှာအတိအကျလိုက်တဲ့အတွေ့အကြုံမှားယွင်းတဲ့အကြောင်းတွေဖြစ်လာတယ်ဟိရှာ55မှာကျွန်တော်ကြည့်ဒါလေးကိုကျွန်တော်တွေ့ရတယ်ဟိရှာရကြားဘူးလားဟိရှာဆိုကြားဘူးနော်ဟိရှာခန်းချီ55ငယ်6ကနေစပြီးဖတ်လို့ရှိငယ်6တော့ကြုံဖတ်တော့ပါဘူးเนาะရှစ်ခုဖတ်လို့ရှိသာရဘုရားမိန့်တော်မူသည်ကငါ၏အကျံစီသည်တင်တို့၏အကျံစီနဲ့မတူငါ၏အကျင့်တည်းလည်းတင်တို့၏အကျင့်နဲ့မတူဆိုဘုရားသခင်ကကျွန်တော်တို့ကိုမကြံနဲ့လို့ပြောတာမဟုတ်ဘဲနဲ့တင်တို့ကြံစီခြင်းကိုလည်းလုပ်ကြပါဟုတ်တယ်เนาะ
ဗျာဒိတ်တော်မရှိတဲ့လူတွေအခြေအနေဖြစ်တယ်။ဆိုဗျာဒိတ်တော်မရှိတဲ့လူပြောလာတဲ့အခါမှာ vision ပေါ့ no vision will perish နော်ကျောင်းရှင်ကတင့်တက်တာတဲ့မှာဂျန်စီပါတင့်စင်ကာပူသွားမယ်အမေရိကသွားမယ်ယူရိုပသွားမယ်ဟာလဒူဘိုင်းသွားမယ်ကျွန်တော်အဖြစ်စင်နေလောက်တာလောက်လားမလောက်ဘူးလားလောက်ပါတယ်သို့တော့လောက်ပေမဲ့အဲ့ဒီအကြံစီတွေအထက်မှာတာ၍ကောင်းသောဘုရားကတာ၍ကောင်းသောအရာကိုပြုပေးမယ်ဆိုတော့ကျွန်တော်သဘောပေါက်ထားရင်ကိုယ့်အကြံစီပြတ်သွားလဲကိုရောကိုချီးမွမ်းလို့ရတယ်။အာမင်။ကျွန်တော်လာမယ့်အောက်တိုဘာလ14ရက်နေ့မှာကျွန်တော်တရားဟောပွဲကြီးလုပ်ထားပါတယ်။လာမယ့်14ရက်နေ့ပြန်တော့ဆဲပဲကျွန်တော်လာ။ဘာကောက်မှာရှိတဲ့မဟာချဲဆိုတဲ့နေရာမှာလူ300လောက်ကိုကျွန်တော်ဖိတ်မယ်။ပြီးတရားဟောပွဲတစ်ရက်လုပ်မယ်ပြီးပထမဌာနေမှာတစ်ရက်ထပ်လုပ်မယ်နှစ်ရက်။ဇပူရစတိလမ်းတည်နော်ဇပူရဆိုတော့ Dallas ကရှိတဲ့ MCC မြန်မာ Christian Fellowship နဲ့ Mark Christian Church ကသူတို့ကကျွန်တော်နဲ့လာပေါင်းမယ်ကျွန်တော် MCA နဲ့တွဲပြီးတော့မှလုပ်ချမယ်စဉ်းစားထားတာပေါ့ဆိုတော့သူကလည်းပြောပါလေဆရာထိုက်တဲ့အဆိုကျော်ခေါ်ပါမြန်မာပြည်ခေါ်ပါဘာညာဆိုလဲကျွန်တော်လည်းစဉ်းစားပြီးတော့မှအဆိုကျော်တယောက်တည်းတော့ခေါ်မယ်ပေါ့ထို့ဆိုတော့ကျွန်တော် MCA ရဲ့လုပ်တဲ့တရားဟောပွဲဘရော့အဆိုကျော်မခေါ်ဘယ်အဆိုကျော်မှမခေါ်ဘူးကျွန်တော်ကဟိုကျွန်တော်တို့ပဲခေါ်တယ်ကျွန်တော်တို့ပဲလုပ်တယ်ကျွန်တော်အစားဆုံးကိုပဲလုပ်တာဘရော့အဆိုကျော်နဲ့ပါတော့ဒါပေမဲ့သူတို့ကခေါ်လို့ရပါတယ်ဘာညာပြောတော့ကျွန်တော်လည်း okay ဒါဆိုရင်မြန်မာပြည်ခေါ်လို့ရတယ်ဒီကိုယ်ကျွန်တော်စဉ်းစားပြီးခေါ်တယ်ပေါ့လေlast minute ကျတော့မှမလာတော့ဘူးလို့ပြောလာတယ်မလာနိုင်ဘူးပေါ့လေမလာနိုင်ဘူးဆိုတော့ကမလာချင်လို့ပြောတာမဟုတ်ဘူးねသူတို့ရဲ့ appointment တွေတိုက်သွားတဲ့အတွက်ကြောင့်တောင်းပန်ပြီးတော့မှမလာနိုင်ဘူးပြောတယ်အဲ့တော့ဟာမယုံကြည်သူတွေကိုခေါ်ဖို့အတွက်ကျွန်တော်ရုပ်ပြနည်းနည်းလေးဟိုရင်ကြီးလေးပြောတော့မြောက်ပြဆန်တော့ပေါ့နော်ဟိုစဉ်းစားထားတာမယုံကြည်လို့မဟာချိုင်းမှာဆိုတော့မြန်မာပြည်သားတွေကတသိန်း2000လောက်ရှိတယ်လေဆိုတော့စေဝင်မှာလို့လို့ကြာဆိုသူတို့ကျွန်တော်ခေါ်မယ်ပြီးကျွန်တော်တရားဟောမယ်ပေါ့အချင်းချင်းစဉ်းစားထားပြီးမဲ့ဒီကိုတယောက်ကမလာနိုင်ဘူးလို့ပြောလာတဲ့ခါမှာတော်တော်လေးတော့ဟိုအကြသွားတယ်စိတ်ထကြသွားတယ်ပေါ့အတင်းသားတွေကအတင်းတော့12ပါးရှိတော့ကျိုးတယ် MC 12ပါးရှိတယ်ဖတ်တိုင်းနေမှာလေအားလုံး14ပါးပါလက်တလုံးမှာ mission mission နေရာလေးတစ်ခုရှိထားလိုက်ပါတော့ဆိုအားလုံးအနေနဲ့စိတ်ထကြသွားမယ်ကျွန်တော်ဘာပြောလဲဘုရားသခင်ကဘာပြောဆိုတဲ့အကြံစီနဲ့ငါရဲ့အကြံစီကမတူဘူးအဲ့စကားပြောထားကြတော့ကျွန်တော်ကချက်ချင်းပြန်ပြန်မဟုတ်ဘူးဘာလို့ကြံတာမှမပါဘူးတော်တော်ဘုရားခင်ကျက်စီပူကောင်းတော့ကြောင့်ဘုရားခင်ကြီးမားစွာလှုပ်လှုပ်မဲ့ဘုရားဖြစ်လို့ယုံလာတဲ့ခါမှာလေဟာလေလုယာမနေ့ညတနေ့ညမှာတနေ့ညမှာကျွန်တော်ညီကဖုန်းဆက်တယ်ဆက်ပြီးတော့မှဘယ်ဘယ်သူဒီပူရီလာမယ်ဟာအော်ဆရာလေဘုရားရှင်ပူဆောင်မဲ့သူတွေကျွန်တော်ကြားတယ်ချက်ချင်းကျွန်တော်ဖြေပေးလိုက်ဟေးဒီလူတွေလာလိမ့်မယ်ငါတို့ပူဟာသူလည်းအရင်ပြိုသွားကြတယ်ပူရဲ့ကောင်းသောပုဂ္ဂိုလ်ဖြစ်လာမယ်လို့ကျွန်တော်ယုံလို့ရသွားတယ်အာမင်ဒီဘုရားရှင်ကတာ၍ကြီးတဲ့ပုဂ္ဂိုလ်ပြုတယ်လို့ပြောလာတဲ့ခါမှာသူ့ရှင်ကကြားတက်ဖို့တော့တိတ်လို့ရတယ်လို့တော့ပြောချင်တယ်ကျွန်တော်ဒီနှုတ်ကပတ်တော်မရထားဘူးဆိုရင်ကျွန်တော်အနေနဲ့ဖြေမရှိဘူးဖြစ်တယ်။တို့ဒီနှုတ်ကပတ်တော်ကျွန်တော်ဘုရားရှင်ပေးထားတဲ့အတွက်ကြောင့်ဒီနှုတ်ကပတ်တော်ကျွန်တော်သိထားတဲ့အတွက်ကြောင့်သိရောမြမကကျွန်တော်အသက်55နှစ်ပြည့်လုံးကဒါကျွန်တော်ပေးထားတာဖြစ်တယ်။ဆိုတော့ဒီနှစ်ပြည့်တဲ့အချိန်မှာဘုရားခင်တာ၍ကြီးတဲ့ဂျန်စီကိုလှုပ်လာမယ်ဆိုသိထားတော့ကြောင့်အဲ့ဒီဂျန်စီကကျွန်တော်မကြံလို့ပြောနေမှာကြံတာကြံ။တဘောပေါ်တော့ဒူရီကမကြံတော့ဘူး။ငပြင်းနေလှုပ်လာကြတယ်မဟုတ်ဘူး။ငပြင်းလို့ဘူးဘုရားခင်နဲ့ပတ်သက်လိုက်ကိုစီစဉ်စရာရှိတာစီစဉ်မှာသို့ဘုရားရဲ့ချက်မှာအထားတဲ့ခါမှာဘုရားရှင်လာတဲ့စကလုံးကိုကြားလဲကြအောင်ကိုကစိတ်ချလို့ရတယ်။အာမင်အလုတ်ကရှောက်တယ်ဒါအချမ်းစီပဲဒီစိတ်ရောမှာကျွန်တော်အလုတ်ကရှောက်တယ်ဒီအလုတ်မှာအလုတ်ကရှောက်တယ်နေရာသိကောင်းတယ်လဆာကောင်းတယ် benefits အရာကောင်းကောင်းကောင်းတယ်မဲ့တော့အလုတ်မပေးဘူး hallelujah ဘာလို့လဲဘုရားရဲ့တာဝန်ကောင်းတော့ရအောင်ပေးမယ်လို့အရေးကြီးတဲ့အပိုင်းကကျွန်တော်တို့ကဘုရားသခင်ရဲ့အမျက်မှောက်တော်ထဲမှာဘုရားသခင်ရဲ့အလစ်လာနဲ့ဘုရားခင်ပြောတဲ့စကားကိုကြားဖို့တော့တာ၍အရေးကြီးတယ်လို့ပြောချင်တယ်။ကပောက်ချမ်းမှာကျွန်တော်ကြည့်လို့ရှိရင်ကပောက်ချမ်းခိုင်းနှစ်ပေါ့။လူကိုဘုရားခင်ဖန်ဆင်းပြီးတော့အခါကြီးခုနှစ်မှာအခန်းကြီးဖြစ်ခဲ့ပါလား။လူကိုဘုရားခင်ဒီမြေမောင့်ဖြစ်လူကိုဖန်ဆင်းသူနှကောင်းတဲ့ဇီဝတဲ့ကိုမို့လူဒီအသက်ရှင်တော့တော်ပါဖြစ်။ဆိုလူကိုဖန်ဆင်းတယ်။ယောက်ျားမိန်းမရေးပြီးလူကိုဖန်ဆင်းတယ်။ပြီးတဲ့အခါမှာသာဝရရှင်ဘုရားခင်ဒီလည်းအရှိမျက်နှာအငယ်ရှင်အခင်ရှင်မှာဧဒီဥယျာဉ်ဧဒီအရာ၌ဥယျာဉ်ကိုစိုက်ပျိုးပြီးလျှင်ဖန်ဆင်းတော်မူသောလူကိုထိုဥယျာဉ်၌နေရာချ။ဆိုတော့ဒုတိယဆင့်ကဘုရားသခင်ကပန်းချလုပ်တယ်ဥယျာဉ်လုပ်တယ်ပြီးတော့အဲ့နေရာမှာသူ့တာဝန်ချ။ပြီးတဲ့အခါမှာခန်းကြီးဆန်ကအခန်းကြီးနှစ်ပဲငယ်15ရောက်လာတဲ့အခါမှာတော့ဘာပြောလဲဆိုတော့ထိုအခါတော်ရရှိဘုရားသခင်ဒီလူကိုယူ၍ဧဒီဥယျာဉ်ကိုပြုစုစောင့်နေစေခြင်းဟာထားတော်မူ၏။ဆိုတော့သူကဝတ်အလုပ်ပေးတယ်လူပါစေတဲ့ပန်းချံထဲမှာထားတယ်အေဒီဝင်းထဲမှာထားတယ်ပြီးတော့အလုတ်ခိုင်းတယ်နံပါတ်3ချက်နံပါတ်4ချက်ရောက်လာတဲ့ခါမှာထာဝရရှင်ဘုရားသခင်လည်းကောင်းမကောင်းတိကျွမ်းရပြမပါထိုးဦးရင်လည်းရှိသမျှလို့ပြလို့အသီးကိုတင်သည်စားရတော့အခွင့်ရှိတယ်ထိုးအပြင်အသီးကိုကမစားနဲ့ပြညာဝင်လာ
ပြင်းရလို့ပြောလာတဲ့ကားကကျွန်တော်စကလုံးပေါ့ပြင်းရချင်ပေါ့ဒါကြမ်းတာစကားဖြစ်တယ်တကယ်တော့ပစ္စည်းတစ်ခုဝယ်လို့ရှိရင်ကျွန်တော်မလုံနဲ့ဆိုတာအမြဲတမ်းပါတယ်တယ်လီဖုန်းဝယ်တယ်ဒီအရာလုံးလို့ရအများကြီးရှိဟုတ်တယ်နော်သူ့မှာ enormous functions ကျွန်တော်ပညာရှိရှိသလောက်နောက်ဆုံးပိတ်ဆရာတို့ဒီမှာတချင်းဆိုတော့မှ iPad နဲ့ထိလို့ရတာမရောက်တော့ရတယ်ဖုန်းလေးနဲ့ထိလို့ရတယ်အတန်းနေဟုတ်တယ်နော်အခုဆိုတော့ Wi-Fi ဆိုရင်တော့သူ့ Wi-Fi နဲ့ထိတာဒါနဲ့တည်းလို့လို့ရတယ်ဒါနဲ့မကပဲနဲ့အမျိုးမျိုးပေါ့ဟလာစာပေဝန္ဒနာပိုင်းလို့စာပေနဲ့လို့လို့ရတယ် music ဝန္ဒနာပိုင်းလို့ music နဲ့လို့လို့ရတယ် facebook ဝန္ဒနာပိုင်းလို့ facebook နဲ့လို့လို့ရတယ်သူ့မှာကဘာဖြစ်ဖြစ်အကုန်လုံးလို့ရတယ်သို့တော့ရည်ရည်ပြချလို့မရဘူးဟောလားမဟုတ်လားရည်ရည်ပြချလို့မရဘူးနောက်တစ်ခုကနေပူထဲမှာကား dashboard တို့ပါတော့နေပူထဲမှာကြာကြီးထားလို့မရဘူးရည်ထားပေးတယ်ခဲ့လားနှစ်ချက်သုံးချက်ရေးဘာလို့ရေးပေးလဲဒီလားအဲ့ဒါပညာမဟုတ်ဘူးသင်ကိုထားတဲ့အကျံစီမဖြစ်သွားအောင်ထားတဲ့ညာဖြစ်တယ်အာမင်သင်ဒီပစ္စည်းလေးရဲ့အကျံစီသူ့ကိုလှုပ်ပေးလိုက်တဲ့သူရဲ့အကျံစီမှာကြီးမားစွာလှုပ်နိုင်တယ်ဆိုတော့သူသိတော့ချောင်းအနောက်ချက်မရှိရလေအောင်တစ်ချက်တစ်ချက်ကိုအမြဲတမ်းရေးပေးထားတယ်ဘာပဲဝယ်ဝယ်ကွန်ပျူတာဝယ်တယ်မိုက်ကရိုဖုန်းဝယ်တယ်မော်တကားဝယ်တယ်မော်တကားဝယ်ပါဆိုဘာလို့ထားလဲဓာတ်စီကားလို့ဓာတ်စီထည့်ဒီဇယ်ထည့်လို့မရဘူးဒီဇယ်ကောက်ဓာတ်စီထည့်လို့မရဘူးဒီနေ့ဆိုတန်းငွေနဲ့ကားတွေသွားလားမသွားဘူး။တန်းငွေနဲ့ကားအမျိုးရှိတယ် LPG ရှိတယ် CNG ရှိတယ် Liquid Petroleum Gas ရှိတယ် Compressed Natural Gas ရှိတယ်။နှမျိုးရှိတယ် Gas ရှင်းအောင်မတူဘူး။ဘာလို့မတူလဲ။သူတို့ကိုလှုပ်ထားတဲ့အကြံစီကတခုဈေးသက်သာဖို့သွားဖို့ဘက်ထရီနဲ့သွားကားဒီနေ့ဆိုကားတွေရှိလားမရှိလား။ရှိတယ်။ဒါပေမဲ့ကျွန်တော်တို့မလှုပ်နဲ့ဆိုတဲ့အရာလေးဘာလမ်းပေါ့လား။ပါတယ်ကြီးလို့ကြီးမွန်းတတ်ဖို့ရည်ကြီးတယ်။အာမင်မရေထားရင်ကျွန်တော်ရေးလေးပြချလိုက်ဒုက္ခပဲနှစ်ချင်းပလင်းနေပြတစ်ချင်းတယ်လီဖုန်းနေပြပါရေးထည့်လို့မရဘူးလားနေဘူးထဲမှာကြာရင်ထားလို့မရဘူးဒီကိစ္စဆိုရင်ဟာလာ Galaxy 7ဆိုလေးပြပေါ်တင်လို့မရဘူးချာဂျင်မတော့ရအောင်ဟုတ်တယ်နော်ပေါက်လို့ဘက်ထရီပေါက်တယ်ပါညာအဆုံးပဲပေါ့ဆိုတော့ဒီအရာကိုလုပ်တော့သူဟာပြညာပြတာမဟုတ်ဘူးသူ့အကြံစီမပြတ်သွားရလေအောင်ဒါထားဖြစ်တယ်ဒါတော့လူကိုလည်းဘုရားသခင်ကဖန်ဆင်းပြီးတဲ့အခါမှာအေဒီဥယျာဉ်မှာထားခြင်းမှုကသူ့နဲ့မိတ္တဟာယဖွဲ့ပြီးသူ့ရဲ့စကားကိုကြားဖို့ဖြစ်တယ်။သူ့စကားထဲမှာနံပါတ်1ပါလာလို့ဆိုအလုတ်ပါလာတယ်။နံပါတ်2ပါပါလေမလုံနဲ့ဆိုတဲ့တင့်ကိုဖြည့်ဆည်းမဲ့အရာပါလာတယ်။တင့်ကိုအကြံစီထဲမှာမလွဲပွားရလို့ကြိုတင်ပြီးပြောတဲ့ဖရားဖြစ်တယ်။အာမင်။တော့အဲ့ဒီဖရားကကျွန်တော်တို့ကိုချစ်တော်ချောက်ကြိုတင်ပြီးပြောပေမဲ့နာတော့ကြည့်မနာတော့ကြည့်ကျွန်တော်နဲ့ဆိုင်တယ်ကျွန်တော်နဲ့ဆိုင်တယ်ပြောမယ့်ဘုရားကပို့လို့ဖြစ်တယ်တို့တော့နေတတ်ရမှာဘုရားကမျက်မှောက်တော်မှာနေတော့ကြောင်းဒီအာဒံကိုဘုရားကအကြံစီကဖျားရှင်မျက်မှောက်တော်ထဲမှာထားပြီးတော့မှစကားပြောတယ်ဘုရားဖြစ်တယ်တော့လူကိုဘုရားကဖန်ဆင်းခဲ့တဲ့ကဖန်ဆင်းခြင်းနဲ့ဆိုင်တော့သူနဲ့အတူတကွာမိတ္တဟာယဖွဲ့စည်းခြင်းတော့ဘုရားဖြစ်တယ်အဲ့ဒီအကြံစီထဲမှာကျွန်တော်နေလို့ရှိရင်ကျွန်တော်တို့အတွက်ဘုရားကခိုင်းတဲ့အလုပ်ကိုကျွန်တော်သိjob ဟုတ် work အဲ့တော့ဒီလိုကြီး job ဆိုသူများခိုင်းတာလာစားရတယ်အဲ့ဒါ job မဟုတ်ဘူးဘုရားသခင်လုပ်တာ work ဖြစ်တယ် work ဆိုတာပါဆိုဘုရားသခင်ကတင့်ပေါ်မှာရှိတော့အကြံစီကိုတင့်တိပဲလုပ်တော့ရ work ဖြစ်တယ်ဟာလေလုယာကျွန်တော်ကစီပွားရေးလုပ်ချင်တဲ့သူဖြစ်တယ်သူကဆရာကိုပြောတယ်ကျွန်တော်ဘယ်တော့မှမှုလို့မဆောင်ဘူးလို့ဆုံးဖြတ်ထားတယ်တင်းဥဆရာအဖေတင်းဥဆရာဖြစ်တယ်ဆိုတော့ကျွန်တော်တို့ကမော်ရမရှိအောင်ရှိတယ်သောဇံပေါ့အဖေလူမျိုးဟိုပြောမယ်ဆိုလို့ရှိရင်တော့လူသားစိတ်နေနိုင်ပါလေကောင်းမှုဆိုနေနိုင်ပါလေအသင်းဆရာလေးတဲမှာဆိုလို့ရှိရင်သူဘာပြောပူပြီးတော့မှကျွေးသွားတယ်လို့ပြောလို့ရပါတယ်ကားရှိတယ်အိမ်ရှိတယ်လှုပ်ရှားရှိတယ်ပြောချင်တာဟိုမကြတော့ပါဘူးသို့တော့ငါတော့အသင်းဆရာတော့ဘလို့မလို့ဘုရားမှုလို့ဘလို့မလို့ဘူးစရီးတရားလေးကျွန်တော်ယူမယ်လို့ပြောတဲ့အခါမှာကျွန်တော်ကသူကလည်းဂတိခံတာလေအမှုတော့မဆောင်ဘူးတော့ခင်ဗျာတပြုတ်ပေါ့မဆောင်ပါဘူးကွာဟဲ့လို့ပေါ့နော်ဒါကကျွန်တော်တကယ်ပဲမဆောင်ဘူးလို့ဆုံးဖြတ်ခဲ့ရလားဖြစ်ပေမဲ့နော်ဘုရားခေါ်တဲ့အချိန်မှာကျွန်တော်ပေါက်သွားတယ်ဘုရားကကျွန်တော် job ပေးချင်တာပေါ့ဘုရားကကျွန်တော် work ပေးချင်တာတည်သွားတဲ့အခါမှာအဲ့ဒီ work ကိုကျွန်တော်ရလိုက်တဲ့အခါမှာဆိုတော့ဘုရားခင်နဲ့ကျွန်တော်အခြေယူခြင်းဘုရားခင်မျက်မှောက်တော်မှာနေခြင်းဘုရားခင်ရဲ့မေတ္တာအားဖွဲ့ခြင်းရောက်လာတဲ့အချိန်မှာသခင်ခရစ်တော်ရဲ့မဆာခြင်းတရှိတော်မွေးတွေပေါ်ပြခြင်းကိုကျွန်တော်နားလည်လာတဲ့အခါမှာလေကျွန်တော်ဒီ job နဲ့တော့အလုပ်ဖြစ်နေတယ်မဟုတ်တော့
job ကလာစားတခါပဲရတယ်။ work ကလေဘုရားရဲ့စီစဉ်ကိုကြွေးဝါခြင်းကိုပြည့်စင်နေမှာဖြစ်တယ်။ Amen. Amen. ဘုရားရဲ့သူ့ရဲ့အလိုတော်ကိုဖွင့်ပြတဲ့နေရာပဲမှာရှိရဲဆိုရင်သူ့ရဲ့မျက်မှောက်တော်တွေမှာပဲရှိတယ်။ကျွန်တော်အာရံကိုဘုရားကလူယောက်ျားကိုဖန်ဆင်းတဲ့အခါမှာမိမမရသေးဘူး तू อ่ะမိမမရှိတဲ့အချိန်မှာသူ့ကိုဖန်ဆင်းပြီးမှသူ့ရဲ့အကြံစီအားလုံးကို तू ပြောလိုက်တော့ तू ဖြစ်တယ်အဲ့ဒီအရာကို तू ကတိသွားပြီးတော့စပြီးတော့မှအလုံးလုံးတော့ကြောင်းဩသူ့တဲ့ထောက်မှလုံးမှာပဲဆိုမှပြည့်စုံခြင်းဆိုတဲ့ဇနီးတွေကိုပေးတယ်ပြည့်စုံခြင်းပြီးမှဘွားများခြင်းဆိုရတာဖြစ်တယ်ဆိုတော့နံပါတ်1ကကျွန်တော်တို့အရေးကြီးဆုံးဘုရားရှင်ရဲ့အကြံစီကနံပါတ်1သူ့ရဲ့နဲ့မိသားဖွဲ့တဲ့တက်တာထဲမှာနံပါတ်1ဖြစ်စေရှိစေခြင်းနဲ့ဘုရားဖြစ်တယ်အဲ့တော့မမေ့ဘူးအရေးကြီးတယ်ဘာမှအရေးမကြီးဘူးနံပါတ်1အရေးကြီးဆုံးဘုရားရှင်နဲ့တွားလာတတ်ဖို့အရေးကြီးတယ်ဘုရားစကားကိုကြားတတ်ဖို့နေရာမှာရှာတတ်ဖို့အရေးတယ်တော့အတင်းတော့ကျွန်တော်ပို့ဆောင်တဲ့အခါမှာတပတ်တစ်ခါပဲကြားဖို့မဟုတ်ဘူးတဲ့ဇာတ်ပြောတယ်ဟုတ်တယ်တပတ်တစ်ခါပဲကြားဖို့မှန်မှန်ပါလေဒီမှာတော့အချိန်တနာရီလုံးလုံးကိုကြားပြီးပြန်ရအောင်ပေါ့နိုင်ဝတ်ဆိုနိုင်ဝတ်ပေါ့45မိနစ်45မိနစ်ပေါ့တို့တော့တဲ့တဲ့တာထဲမှာတင်ဆုံးပြငါသည်ဖယားကမျက်မှောက်တော်ထဲမှာနေရင်ဖယားကငါ့ကိုဝတ်ပေးမယ်ဖယားဖြစ်ပြီးတော့မှဒါတွေမကပဲဝတ်လို့ပြောလိုက်မဖယားကအလိုတော်ကိုပြောပြမယ်ဖယားဖြစ်တယ်လို့ဒါတွေမကပဲနဲ့တာရွေ့ကြီးတော့သူမနစ်သက်တဲ့အရာတွေကိုလည်းကျွန်တော်သိဖို့လိုတယ်ဆရာပေါ့ခီဂျိုင်းဂျာဘူးတိနော်သူကမရုံချင်းကိုဖြစ်တယ်သူစနေတဲ့ကဩစတြေးလျကออสเตรเลียပေါ့နော်ออสเตรเลียဆိုတာယူရိုပ်ကပေါ့နော်ဂျာမနီပြည်မှာရှိออสเตรเลียမြို့သမီးဖြစ်တယ်တည်းမှာသူကသူ့မိမရဲ့မွေးနေ့ဖြစ်တော့ကြောင်းထောက်ချက်မှာသူကဆင်းတယ်သူမော်ဘီမှာကျတာတည်းပြပြန်ထောက်ချက်မှာဆင်းတယ်နှိစီမှာဖြူလေးသူဝဲတယ်အိမ်ပြန်လာတယ်သူကိုယ်မယ်မှာနေတယ်ရှစ်မိုင်နဲ့ကိုယ်မယ်ကြားပေါ့အဲကြားတော့မှနေတယ်ဆိုသူ့မိမစီရောက်တော့သူကနှိစီမှာနေသူပေးဟာလီဟက်ပီဘတ်သေးသူ့မိမသူပေးသူ့မိမအဲ့တော့ကြည့်ပြီးတော့မှအရာစီဆိုးလာအရာလေးစိတ်ဆိုးတယ်ဆွဲဖြဲတယ်ပြီးတော့မှအမိုက်ပုတ်နဲ့ချီချစ်ပြီးပိုက်ပုတ်နဲ့ပြစ်ချက်ပြီးဒေါ်လာထွက်ပြီးတော့မှအခန်းထဲဝင်သွားဟာ तू ကလည်းဘလို့လို့မသိ तू မိမတဲ့ तू နေ့စီမှာဖြူလေးတကယ်ကိုဒုက္ခခံပြီးဝေလာတာလေနောက်ဆုံးတော့မှ तू တည်လိုက်တယ်အခန်းထဲ तू လည်းခဏတော့စောင့်ပေါ့လေအရာစိတ်ဆိုးနေဆိုခဏလေးပြေးတော့တော့ပြီးတော့မှ तू ခန်းထဲဝင်သွားတယ်ခဏ तू မိမဟာနီဘာဖြစ်တာလဲမိမဘာဖြစ်တာနှစ်မွေးနေ့လေရှင်ယူထားတာ Australian Master မသိဘူးလားတော်လည်းပါလေငါတို့ယူရိုမှာနေ့စီပါအဖြူဆိုတော့အတူပါပါပဲတုံးနေဆိုမသိဘူးလားသူမသိဘူးလားကျွန်တော်ပြောလိုက်ချင်တယ်ဘာလို့ကြုံမပြောထားလဲကြုံပြောထားတယ်လို့ပဲမဟုတ်လားနော်တော့ကြုံပြောထားတာကောင်းလားမကောင်းလားကောင်းပါပဲကောင်းတယ်ဘုရားရဲ့ကြုံပြောထားတဲ့ဖခင်ဟာလေလုယာတော့နောက်ကဘာတော်ရမလို့မလုပ်နဲ့လို့ပြောတာငါတို့ကကြုံပြောတဲ့ဘုရားပဲတော့ကျွန်တော်သိထားလို့ရှိရင်ကျွန်တော်တို့ကလေလွန်လွန်လေးရှောင်လို့ရပါတယ်။အော်ဖယားကမချက်ဘူးငါမလို့ဘူးပြီးသွားတာပဲမဟုတ်လား။ဒီခါမှဖယားကမချက်တာသိရတဲ့အတိုင်းကျွန်တော်လုပ်တယ်ဆိုတာကတော့တမျိုးကြီးပဲ။တမျိုးကြီးပဲ။တော့ငါ့ကိုချစ်တော်မူသောသူတို့ကိုငါပြည့်ညတ်ငါ့ကိုချစ်တဲ့သူတွေငါပြည့်ညတ်တို့ကိုလမ်းလျှောက်မယ်။ထို့သူကငါကိုထင်ပြမယ်။လိုက်လာတယ်နော်တစိမိတစိ။ငါ့ကိုမချစ်သလား။ချစ်ပါတယ်ချစ်ပါတယ်လို့អော်ပြီးတော့မှကိုတော့အလိုတော်ကိုမသိတဲ့အခါမှာဆရာပေါ့ခေချိုင်းကသူ့ဇနီးတဲ့ကိုချစ်တယ်လားချစ်တယ်သူအကောင်းဆုံးလုပ်ပေးတာလုပ်ပေးတယ်ဒါပေမဲ့အကောင်းဆုံးကမှီသလားမမှီဘူးတခါလည်းကျွန်တော်အကောင်းဆုံးလုပ်ပေးမှီတယ်လို့ထင်တယ်မမှီဘူးအကောင်းဆုံးကသူ့အဆင့်မရောက်မမှီဘူးလို့ပြောချင်တယ်သူ့ဖခင်ကသူ့ရဲ့ standard ကတခုဖြစ်တယ်တော့သူ့ standard ကိုတည်ဖို့ရတဲ့သူနဲ့တွားလာတတ်ဖို့ရည်ကြီးတယ်အာမင်အဲ့ဒီအသက်တာရဖို့ရတဲ့ကျွန်တော်အသက်တာမှာအရေးကြီးပါတယ်ကျွန်တော်လုကာခိုင်းတစ်ဆယ်မှာကြည့်လို့ရှိရင်မာရိနဲ့မာသအကြောင်းပြောတယ်လုကာခိုင်းတစ်ဆယ်အငယ်30နဲ့8ယေရှုသည်တပည့်တော်တို့နဲ့ခရီးသွားကြစဉ်ယောဟန်ရောသို့ဝင်တော်မူ၍မာသသည်မာသအမိရှိသောမိန်းမတဦးသည်မိမိအိမ်၌ကိုတော်ကိုဧခံလေ၏ကောင်းသလားကောင်းပါလားကိုယ်ကဖြတ်သွားတဲ့ချိန်မှာမာသဆိုတဲ့မြို့သမီးကထွက်ပြီးမှအရှင်ဘုရားကျမအိမ်မှာလာပြီးတော့မှနားပါအောင်အိမ်ကိုပြုပြရစေ။ဒါကအိမ်မတမအရေးကြီးတဲ့ထုံးစံဖြစ်တယ်။အိမ်ထဲကိုခေါ်ရင်မုတ်ပြေးတယ်၊မုတ်ပြင်းစင်ပြေးတယ်။အာဗြဟံကြီးဆိုလို့ရှိရင်လည်းကောင်းကင်တမန်ကြီးကိုခေါ်ပြီးတော့မှစကားပြောတယ်။သူကောင်းချင်းမိသွားရ။ဒါတွေအားလုံးသိပြီးသားပဲ။ဆိုတော့တကယ်ယေရှုကိုလည်းသူတို့ခေါ်ပြီးတော့မှစကားပြောကြတယ်။ထိုမိမ၌မာရိမိရှိသောညီမတစ်ယောက်ရှိသည်။သူ့မှာညီမတစ်ယောက်ရှိတယ်။မာရီဒီ
ယေရှု၏ခြေတော်ရင်း၌ထား၍စကားတော်ကိုနားထောင်မာသမူကလှုပ်ကြွေးခြင်းအမှုများ၌စိတ်ပူပန်ခြင်းရှိသဖြင့်အထံတော်သို့ခြေကပ်၍သခင်ဆိုတော့မာသကဖိတ်တယ်မာရိကထိုက်တယ်ဘယ်သူကဖိတ်လဲမာသဖိတ်တယ်မာသဖိတ်လိုက်တော့ကိုရောအိမ်ထဲဝင်လာလားအိမ်ထဲဝင်လာတယ်အဲ့ဒါဝင်လာတယ်လို့ပြောလာတဲ့အခါမှာကျွန်တော်နားလည်ဖို့ရတဲ့သခင်ခရစ်တော်က तू ဘာပြောချင်တယ်လဲဆိုတာကပါရွေးအရေးကြီးတယ်။ဒါပေမဲ့မာသကအဲ့ဒါကအရေးကြီးလို့သတ်မှတ်တာမဟုတ်ဘူး။မာသဘာရေးချက်ငါကယေရှုကိုဖိတ်တယ်ငါကအဲ့ဝုံပြုပါမယ်ငါကဖိတ်တယ်ငါကအဲ့ဝုံပြုပါမယ်ငါကဖိတ်တယ်ငါကအဲ့ဝုံပြုပါမယ်။သို့တော့မာရိကတော့အိမ်ထဲကိုရောက်လာတယ်ငါဘာနာထောင်ရမယ်လို့စဉ်းစားတယ်။မာရိရဲ့တွေးခေါ်ခြင်းကယေရှုခရစ်တော်ပြန်ငါရဲ့အိမ်တော်ရဲ့ရောက်လာပြီ။ငါရဲ့အတိုင်းဝဲတဲ့ကိုရောက်လာပြီ။ကိုရောဘာများပြောချင်တယ်လဲဆိုတဲ့အတွေးခေါ်ရှိတယ်။မာသကတော့ငါဖိတ်တယ်အေဝုပြရမယ်။တော့ငါအလုပ်လုပ်တယ်။ तू ကသူလှုပ်ချင်တဲ့အပေါ်မှာရပ်ပြီးတော့မှတကယ်ယေရှုကိုသူပြုစုချင်တော့သူဖြစ်တယ်။မာရိကတော့ကိုရောဘာပြောမလဲဆိုတော့ကြားချင်တယ်သူဖြစ်တယ်။မာရိယားရှင်တော်တို့ဝင်တဲ့ခါမှာနှစ်ခုရှိတယ်လို့ကျွန်တော်တွေ့သွားတယ်။ရှင်တော်တို့ပြောလာတဲ့ခါမှာအသင်းတော်ကိုကျွန်တော်ရောက်လာချားတယ်။ဒါမှမဟုတ် home ဆိုကျွန်တော်သွားလာချားချက်လက်တင်တဲ့ကျွန်တော်သွားလာချားတယ်။ကျွန်တော်တင်တာတွေကျွန်တော်ပြောပါတယ်။ကျွန်တော်စီမှာတော့ဟုတ်တယ်ဒီလိုပဲပေါ့ alive ပေါ့နော် very much alive တချို့ဆို praise and worship လဲအားရပါကျွန်တော်ဆိုကြတယ်။တရားဟုတ်တယ် dynamic ပေါ့ဟာရေးလေလေဆွဲကြတာပေါ့နော်ဆရာအဟုတ်ဘူးတော့မမီဘူးပေါ့နော်ဆရာပီတာလေးလျာတို့ဘာလို့တော့မမီဘူးပေါ့တော်တော်ကျွန်တော်ဟောတဲ့အခါမှာမိုနိုတုန်းနဲ့မဟုတ်ဘူးယုသနာပြောတာဒါပေမဲ့မိုနိုတုန်းနဲ့အသင်းတော်ရှိလားမရှိလားရှိတယ်အဲ့ဒီအသင်းတော်တွေကျွန်တော်ပို့ခတ်ဖို့မရဘူးကျွန်တော်အသင်းသားတွေပါပြောတယ်မင်းတို့ဘယ်ကိုပဲပြန်ပြန်ဘယ်နေရာပဲရောက်ရောက်အသင်းတော်တော့တက်ရမယ်အဲ့ဒီအသင်းတော်ဒီသေတယ်ရှင်တယ်မင်းလာမပြောနဲ့နှုတ်ပါတော့ဟောသလားမိုနိုတုန်းနဲ့ပြောတာတို့ dynamic နည်းနဲ့ပြောတာအရင်မကြည့်ဘူးအဲ့ဒီမှာဘုရားစကားပိုင်ပြီးရအောင်ယူလို့ပြောထားတယ်အာမင်ဘာကြောင့်လဲသိလားသူရွေးစားတာကိုရည်ကြည်တယ်။တခါလေမှာကျွန်တော်ကဘောက်ခပေးလိုက်တာ။ယွာလေးပြန်တော့ဒုက္ခရောက်နေတော့။စားလို့မရဘူး။ခုံပေါက်မှမချင်းဆိုလို့တတ်တယ်လို့တတ်မှတ်တယ်။မဟုတ်ဘူး။ဒီကိုကိုွယ်ချင်းလို့ပြောလာတဲ့ခါမှာဖယားတစ်ခင်မျက်ပေါက်တော်ထဲမှာနေလို့ရှိရင်ကိုအခွင့်အရေးယူတတ်ဖို့ရည်ကြည်တယ်။အာမင်။ဆိုတော့အသင်းတော်ကိုရောက်လာတဲ့ခါမှာကိုကနှမျိုးရှိတယ်သူကတော့ဟိုကိုလှုပ်ချင်တာကိုပဲလှုပ်ပြီးတော့မှပြန်သွားတဲ့သူရှိတယ်။နောက်တစ်ခုကဖယားဘာလှုပ်လဲဆိုတော့မျောလင့်တဲ့သူရှိတယ်။အာမင်။ဒီကိုရောလိုချင်တဲ့အရာကကိုရောနဲ့ဘာလိုချင်တယ်လဲကိုဒီကိုရပါဘူးအရေးကြီးတယ်။ဆိုတော့မာသကအလုပ်များတဲ့အခါမှာလူဘက်ကစဉ်းစားကြည့်အောင်ကျွန်တော်သူ့ကိုအဖြစ်ပြောတာမဟုတ်ဘူး။သူ့ရဲ့တဘာဝကကိုရောကလာပြောတယ်ကိုရောလုံချွေးချင်းမှုကစိတ်ပိုင်းရှိရှေအထံတော်သူချိကတခင်ကျမရဲ့ညီမကကျမတယောက်တည်းလုံဆွေးချင်ခြင်းကကျမကိုပြစ်ထားသောအရာကိုလစ်လို့ရှူထားသလား။အဲဒီကလူနေစဉ်းစားကြည့်အောင်။သူ့ကတခင်ကိုဘာလာပြောဆိုကိုရောကျမကအလုပ်လုပ်နေတာဟိုမှာဟိနေချက်တမိနေချက်အစုံပဲလုံကျွေးပူရတယ်ပြင်ဆင်နေတဲ့ခါမှာဒီကလေးမလေးကဘာမဟုတ်ညာမဟုတ်ကျွန်တော်ရဲ့ညီမကလေကိုရောနားမထိုင်ပြီးတော့နားထောင်နေတာအချိန်ဖြုံးနေတာဖြစ်တယ်ကိုရောနားမထိုင်ပြီးတော့မှဘာမှအကျိုးမရတော့အရာကိုထိုင်နေတာဖြစ်တော့သူ့ကိုသူ့ကိုနည်းနည်းလေးပြောလိုက်ပြီးတော့ကျမကိုလာခုခိုင်းလိုက်ပါလားသူ့ရဲ့ attitude ကသူ့ရဲ့အတွေးခေါ်ကကိုရောနဲ့နေခြင်းကအရေးကြီးတယ်လို့သတ်မှတ်တာမဟုတ်ဘဲနဲ့သူ့ရဲ့အလုံးလုံးကြွေးခြင်းအဲဝတ်ပြုခြင်းအဲဝတ်ပြုတဲ့သူကိုကျွန်တော်အဖြစ်ပြောတာမဟုတ်ပါဘူးအဲဝတ်ပြုဖို့အမြဲတမ်းရနောက်ကဘက်တော့ပြောပါတယ်အဲဝတ်ပြုဖို့အရေးကြီးပါနော်အဲ့ဒီတွေတော်တော် attitude ကိုတင်တာဖြစ်တယ်အဲ့ဒီ attitude ကကိုရောရှေ့မှာနေပြီးနားထောင်နေတာအချီးလေးပဲကျမရှိမှလာလုံးလိုက်လို့ရှိရင်ကျမလည်းတက်တာတော့ပြီးလို့ရှိရင်ကျမတို့တယောက်တော့ AC ထိုင်ရေဖို့ချိုးတဲ့ကားလေးပြောပါချင်ပါပေါ့ကိုယ်တော်စားချင်တာကိုအရင်မမေးဘူးကျမကြွေးချင်တာကိုယ်တော်စားကိုယ်တော်အဆက်တည်းသလားငွေဝယ်သားစားသလားချက်သားစားလားကျမမမေးဘူးကျမကြွေးတာကိုစားသူ့ရဲ့တဘာဝက तू ကြွေးချင်တာ तू လှုပ်ချင်တာဦးစားပေးဖြစ်တော့ကြောင့်သူ့တက်တာထဲမှာဘုရားသခင်နဲ့ခရစ်တော်နဲ့အတူနေရတဲ့ကာလဖြစ်ပေမဲ့သူစကားတော့မရဘူးဖြစ်သွားတယ်ကျွန်တော်တို့တည်ရည်ကြီးကျေးဇူးတော်ကာလမှာမြောင်များတော်တဲ့ကျေးဇူးတွေကျွန်တော်တို့ရှိတယ်။ကျေးဇူးတော်ကာလမှာကျွန်တော်တို့ကျင့်မှန်းခြင်းမရှိသေးဘူးဒီဘက်ပိုင်းမှာ။ဟုတ်တယ်နော်။ညင်မှန်းခြင်းမရှိဘူး။မြန်မာပြည်မှာတော့အခုနည်းနည်းလေးစကောင်းစလာလိမ့်မယ်။ဒီမိုကရေစီဆိုတာတစ်ခါကျရင်ကြောက်စရာကောင်းတယ်။
ပလိကလည်းတိတ်လို့မရဘူးပလိကအပြစ်ကြီးပဲဘာလို့လို့သူတို့ရဲ့အပြစ်ရှိတယ်ဆိုတော့တောင်းတာမလုပ်ချင်တော့တဲ့ပလိတွေဖြစ်လာတယ်တတိထားဝင်ရေးချေတယ်နော်ဘာကြောင့်လဲဆိုတော့တရားဝင်အသိတော်ဆိုတာမြန်မာပြည်မှာမရှိဘူး registered သာသနာ့ဝန်ကြီးဌာနမှာတရား register လုပ်ထားတယ်လို့ဆိုတော့သိရှာတယ်တရားဥပဒေတကယ်ကြည့်အများကြီးရှိပြဿနာတယ်သို့တော့ဘုရားသခင်ကြီးစုတော်ကြောင့်ဒီကနေ့ထိကျွန်တော်တို့လွတ်လပ်စွာကိုယ်ကိုယ်ကိုရလာမရောလားဆုံးရှုံးမှကိုယ်ကိုယ်တဲ့သူမဖြစ်အောင်ကျွန်တော်ကကိုယ်ကိုယ်ချင်းထိုက်တော့ဘုရားတည်တော်ကြောင့်ကိုယ်ကိုယ်ချင်းဖြစ်နေရမှာဖြစ်တယ်အာမင်တော့အဲ့ဘုရားတဲ့ကျွန်တော်လာတဲ့အခါမှာကျွန်တော်ကမာတဆိုတာကကိုယ်လုံချင်တဲ့အပေါ်မှာဟောငါကဘုရားတို့တော်လို့ရှိရင်သူနဲ့တွေ့ရမယ်သူနဲ့လို့မဟုတ်တယ်မှန်တယ်လို့ပါဒါကဦးစားပေးမှမကိုရေးချင်ဘုရားတခင်ကဖန်ဆင်းကလေးကလူယောက်ျားကိုဖန်ဆင်းပြီးသွားတဲ့အခါမှာသူ့ရဲ့အေးရင်ဦးရင်နဲ့မှထားခြင်းမို့ကသူ့စကားကိုနားထောင်ဖို့ဖြစ်တယ်သူစကားကိုကြားတဲ့အခါမှာအာရုံကလုတ်တလားမေးခွန်းရှိတယ်။လုတ်ပါတယ်ကာလတခုလုတ်မှာပေါ့ဒါတော့မို့နောက်ပိုင်းမှာကြည့်တော့ယေရှုဘုရားသခင်ကမမြင်လဲတယောက်တည်းမတည်ကောင်းဆိုကာလတခုအနေနဲ့သူတယောက်တည်းဘုရားစကားကိုနားထောင်ပြီးသူအလုပ်လုပ်နေတာဖြစ်တယ်။စောင့်ရှောက်နေတာဖြစ်တယ်ပြုစုနေတာဖြစ်တယ်မစားတယ်လို့ပြောတော့ရအောင်မစားတာဖြစ်တယ်အဲ့ဒါကိုတွေးတဲ့အချိန်မှာဘုရားသခင်ကပဲသူ့အတွက်အထောက်အပံ့လုပ်ပေးဖို့ရတယ်ပြင်ဆင်တော့ကြောင်းပြင်ဆင်ပြီးတဲ့အခါမှာပြည့်စုံပြီးရောက်လာတယ်ပြည့်စုံပြီးတဲ့အခါမှာပွားများခြင်းရောက်လာဆိုတော့နမတိကဘေကဆာကြားခြင်းကဆာနားထောင်ခြင်းကဆာပြီးတဲ့ခါမှာသင်ရဲ့ပြည့်စုံခြင်းကိုဘုရားသခင်ပို့ဆောင်မှာဖြစ်တယ်။ပို့ဆောင်တဲ့ပြည့်စုံခြင်းပြီးသွားလို့ရှိရင်ပွားများခြင်းရောက်လာမှာဖြစ်တယ်။ကြုံလို့မရဘူး။ဘေကဆာဘုရားစကားကိုကြားခြင်းကဆာတော့ဒီမှာမာတာကကိုရောတဲ့ဒီကလေးမလေးကကိုရောရှိမှာအချိန်ပြုံးနေတာဖြစ်တယ်။ကျမကိုကိုကြီးပွဲမှာစားပါလို့လစ်လူသောရှူးလစ်လူရှူးသောစိတ်ရှိပါသလား။စဉ်းစားကြည့်ရအောင်ကိုယ်တော်ကကြွလာခြင်းကမိသားအဖွဲ့ကိုဖြစ်တယ်။တိကုတ်ဖန်ဆင်းကလေးကတဘာဝအရာတော်တော်ဖုံပေးတယ်။ယူကိုဖန်ဆင်းကမိသားအဖွဲ့ကိုဖြစ်တယ်။တိကုတ်ရွေးကောက်ကလေးကအသွေးတော်နဲ့ရွေးတဲ့အခါမှာထာဝရအသက်ရပြီးတည်ကျွမ်းဖို့လိုလို့ရှိရဖန်ရပြီ။တောက်ကဲတည်ခြင်းတို့ရောက်ပြီးတမာတရားကိုသိစေခြင်းကဘုရားသခင်လိုလို့ရှိတယ်။တမာတရားလို့ပြောလာခြင်းကကျွန်တော်တို့တမာတရားနဲ့တုတ်ပြီးတော့မှကျွန်တော်တို့ဘောင်ခတ်တာမဟုတ်ဘူးကျွန်တော်အသက်တာအထဲမှာကိုရဲ့အောင်မြင်ခြင်းတွေကိုကျွန်တော်သိသွားဖို့ဖြစ်တယ်ကိုရဲ့ကြွယ်ဝခြင်းတွေကျွန်တော်သိသွားဖို့ဖြစ်တယ်သူရဲ့ကိုရဲ့စီးစိမ်ကိုကျွန်တော်သိသွားဖို့ဖြစ်တယ်ဘုရားရဲ့ကောင်းချီးမင်္ဂလာသည်စီးစိမ်ကိုဖြစ်စေ၍ထိုစီးစိမ်၌ဝန်နေခြင်းမရှိဘူးဟုတ်လားမဟုတ်လားကောင်းချီးမင်္ဂလာပြီးရင်စီးစိမ်ရှိတယ်ဘယ်ပြောရင်တော့ကောင်းချီးမင်္ဂလာပြီးရင်စီစီချေကောင်းကြီးမင်္ဂလာဆိုရင်ဘုရားစကားနားထောင်တဲ့အခါမှာကောင်းကြီးရှိကောင်းကြီးမင်္ဂလာသဘောပေါက်သွားရင်စီစီနေကိုသင်ဝင်လို့လို့ရတယ်။မာသဲနဲ့ဆယ်လင်ဟာကိုဖတ်လို့ရှိရင်အဲစီစီကြောင့်လို့ပြောလိုက်တယ်။ဒီနေ့မပြောဘူးဆရာဒီနေ့နားတစ်ခေါက်ပေါ့နော်ဆရာနားတစ်ခေါက်ဒီနေ့ဘုရားရှင်ကသင်တို့ကိုချစ်တော်ကြောင့်မာရိကိုပြောတဲ့စကားနဲ့မာသကိုပြောတဲ့စကားကိုကျွန်တော်ဒီနေ့နားလည်တတ်ဖို့အရေးကြီးတယ်။မာသကိုကျွန်တော်ဘာမှပြဿနာမရှိဘူးနော်ဟိုတော်တော်တပည့်မချင်းမှာဆိုလို့ပြောတာမဟုတ်ပါဘူးနော်ဒါဆိုကျမတို့တပည့်မချက်တော့အားလုံးပဲဒီမှာလာထိုင်တော့မယ်ဒါကိုပြောတော့မဟုတ်ဘူးသူဦးစားပေးခြင်းကိုကိုတော့မချက်ဘူးလို့ပြောတာတယ်ကိုတော့ရဲ့လူတော်အဲ့ဒါပေါ့ဘူးလို့ပြောတာတယ်ဆိုတော့ယေရှုကမာသမာသတင်သည်များစွာသောအမှုတော်၌စိုးရိမ်၍နှောက်ရှက်ခြင်းကိုခံရတယ်စဉ်းစားကြည့်သူလုံးလေးလုံးရသေးတယ်ပင်လဲပင်မှန်းသေးတယ်သူပဲခေါ်တာတကယ်ယေရှုကအင်းရှိဘဒုစားလို့လည်းမာသရင်စားလို့တော့ဖြစ်တယ်။တပ်ဘဒုခွင့်ရည်သွားတယ်။မာရီခွင့်ရည်သွားတယ်။မာရီကိုရရှိမှခြေနှစ်တုပ်ပြီးတော့နားထောင်တဲ့အခါမှာကိုရရဲ့ကောင်းမြတ်ခြင်းတွေကိုကြားမှဖြစ်တယ်။ဒါတော့နောက်ပိုင်းမှာလာဇုတေတော့တုံ့ပြန်ခြင်းတွေကွာသွားတယ်။တုံ့ပြန်ခြင်းတွေကွာတယ်။သူတုံ့ပြန်ခြင်းတွေပေါ်မှာအများကြီးကွာကုန်ကြတယ်။ဘာလို့ကွာသွားလဲဆိုသူရဲ့ဦးစားပေးတွေမတူသောကြောင့်ဖြစ်တယ်။မင်းကစုံစမ်းနောက်ဆက်ခြင်းခံရတော့သူဖြစ်တယ်တဲ့။မင်းတို့စိုးရိမ်ပြီးနောက်ဆက်ခြင်းခံရတော့သူဖြစ်တယ်။ထိုသောအရာတစ်ခုချင်းလိုသောအရာတစ်ခုကြံနေသေးတယ်ချစ်စွာသောညီကိုမတော်ဒီကတင်တို့စကားပြောပါစေတင်တို့အလုပ်လာလို့ကြတာပါကျွန်တော်လည်းပါတယ်နော်စင်ကာပူနိုင်ငံဆိုရင်ပြတ်မပရက်ရှာများပါတယ်နော်ထွက်ပြေးချင်တဲ့အော်တီဖြစ်တဲ့သူတွေလည်းအများကြီးရှိနိုင်တယ်ဟောလာမဟုတ်လားတလားမှာတစ်ချိန်နဲ့ထွက်လို့ရတယ်လို့ရှိတယ်တစ်ပတ်မှာအပတ်တိုင်းတစ်ပတ်တစ်ချိန်ထွက်လို့ရတယ်လို့ရှိနိုင်တယ်ပြီးရင်တို့ကတောင်းခိုင်းတယ်နော်အချိန်ကိုခိုင်းတယ်ပြီးတော့မှ pressure များတယ်
ပတ်စံလည်းအသုံးမခံဘူးဒီနိုင်ငံမှာလေရတာလေးဝါဝါဝါနော်ယထာပဲစီစီပတ်စံကပဲစီစီနော်တဒေါ်လာကွဲတဒေါ်လာကွဲတကြက်ဆယ်ပြားပါပါသွားလာလေသမီးများတော့မစားနဲ့တစ်ဆယ်ဆိုတော့စားလို့မရဘူးကုန်ချစီလေပုံများကောင်းများလေတို့တော့တင်တခုလိုသေးတယ်ဆိုတဲ့အရာကိုဒီဒီကျွန်တော်နားလေးကြားရအောင်အဲ့ဒီတခုကပါလဲဆိုရင်ကိုတို့ရှိမှာကိုယ်ရဲ့ကောင်းမြတ်ခြင်းကိုသင်နားလည်ပြီးကိုတို့ပြောတဲ့စကားကိုသင်ရမယ်ဆိုရင်သင်တွေ့အောင်မြင်ခြင်းအများကြီးရောက်လာမှာဖြစ်တယ်။သင်တွေ့ကောင်းမြတ်တဲ့အရာတွေရောက်လာမှာဖြစ်တယ်။တခုလိုသေးတယ်မာရိမူကကောင်းသောအဖို့ကိုရွေးယူတယ်။မာရိကတော့ကောင်းတဲ့အရာကိုရွေးယူတယ်လို့ပြောလာတော့ချောင်းဘာလို့ယူသွားတာလဲ။ကိုတို့ရှိမှာတော့ထိုင်နေတာကိုပြောတာလား။တော့အချောင်းခေါ်နေတာကိုပြောတာလား။သူ့အမောက်တော့မကူတာကိုပြောတာမဟုတ်ဘူး။ကိုယ်တော့စကားလို့ရှောင်ရှူသွားတယ်လို့ပြောတာဖြစ်တယ်။တင်းတက်တာလည်းမှတ်ထားပါ။တော့ကျွန်တော်ပြောတယ်မိုနိုတုန်းနဲ့ဟောတဲ့တရားဟောဆရာတွေရှေ့မှာလည်းတင်းဒီရှောင်တစ်ခုယူသွား။ဘာလို့လဲလဲအတင်းတော့လာတာအချိန်ပေးရတယ်။အတင်းတော့လာတဲ့ခါမှကျွန်တော်ငွေချေးကုန်တယ်။လာအချိန်ပြောင်းတာမဟုတ်ဘူး။တို့တာဝန်ရှိတယ်။တို့ဘက်ကလာသလိုတို့ကဘတော့ပေးတဲ့သူကလည်းတာဝန်ရှိတယ်။တာဝန်နဲ့ကျွန်တော်ပေးမှဖြစ်တယ်။ကျွန်တော်စီမှာဆိုရင်တော့ဟိုမယုံကြည်သူတွေကိုအပတ်စဉ်ခေါ်လာဖို့ဘုရားကိုကျွန်တော်ဓမ္မမိတ်ဆွေလို့ခေါ်တာပေါ့သူတို့တော့မယုံကြည်သူစစ်စစ်လုံးမသိမတော့ဘူးကျွန်တော်ဓမ္မမိတ်ဆွေလို့ခေါ်ဓမ္မချင်းမိတ်ဆွေပေါ့ဒီဓမ္မချင်းခုတ်ကြမယ်ဆိုတော့မဟုတ်ပါဘူးเนาะဓမ္မမိတ်ဆွေပေါ့เนาะသူတို့ခေါ်လာဖို့ပြောတယ်ခေါ်လာဖို့ပြောတယ်ဆိုခေါ်လာတဲ့အခါမှာကုန်ချစိတ်တစ်ခုမှညာလို့မပေးဘူးလို့လည်းပြောတယ်တင်းသားလေးလေချစ်လို့ချစ်လို့ကိုယ့်အိမ်ထဲကိုဆိုင်ပြီးခေါ်လာပါသမီးကြည့်ရမဆိုမင်းတို့ပဲကြည့်ပါဟဲ့လားအချိုးတိုက်မဆိုမင်းတို့ပဲတိုက်ပါကိုကြီးကကိုဆိုင်ခေါ်လာတင်ပြီးခေါ်လာပါလေခေါ်လာပြီးဘုရားကျောင်းရောက်ရင်ငါတို့တာဝန်ဖြစ်တယ်ဘုရားကျောင်းရောက်လို့ကတော့မလွတ်စီရအောင်တင်းဥစရာလေးတာဝန်ယူတယ်သူတို့သူတို့ထိုင်စကားပြောမယ်အေမီလီပြောမယ်ကိုတို့အချောင်းကောင်းမြတ်ချင်းပြောမယ်ပြီးရင်သူတို့နဲ့နှစ်ယောက်တည်းဥသောဒစပွဲနဲ့ထိုင်ပြီးတော့မှစကားပြောတဲ့ခါမှာဒီလူတွေကလူသစ်တွေလေလူသစ်တွေကပထမဆုံးအပတ်မှာပဲသူတို့ကတင်းဥစရာနဲ့ထိုင်စကားပြောရဆိုတော့သူတို့တကယ်ချင်းဖြစ်တာပေါ့နော်မိတ်ဆွေဖြစ်တယ်အဲသူတို့သူတို့အတွက်ကိုဒီတင်တော့ဟိုမစိမ့်တော့ဘူးအဲပြီးတော့မှပလင်ပေါ်နေလေနေပါမတ်တက်တွေထားခိုင်းနေတဲ့ခါမှာသူတို့ကဟိုရောက်ဖူးသွားတဲ့အပြင် one of us ဖြစ်လာတယ်လေနော်တယောက်အပါဝင်ဖြစ်လာတဲ့ခါမှာသူတို့ကနောက်တစ်ပတ်ပြန်လာဖို့ရအတွက်ရဲသွားတယ်ဒါနဲ့မကောက်ကျွန်တော်တွေကမေတ္တာပြောင်းမှသူတို့ခရစ်တော်ကြောင့်ပြောပြတဲ့ခါမှာသူတို့တွေကခရစ်တော်ရဲ့ဟိုမေတ္တာကိုကောင်းကောင်းခံစားသွားတယ်ဒါကျွန်တော် strategy မဟုတ်ပါဘူးတကယ်ချစ်လို့သူတို့ကိုကျွန်တော်လုပ်တာဖြစ်တယ်ဆိုတော့ကျွန်တော်ကပြောလို့ဆိုလေအတင်းတော့ရောက်ခေါ်လာပါအတင်းတော့ရောက်ရင်ဆရာတို့တာဝန်ဖြစ်တယ်ဟုတ်တယ်ကျွန်တော်အချိန်တိုင်းလိုက်ပြီးတော့ဘယုံကြည်သူတွေလိုက်ပြီးတော့ခေါ်ဖို့အတွက်အကုန်လုံးတော့ရချင်မှရမှာပေါ့တို့တော့အတင်းသားအများကြီးရှိတယ်လေသူတို့တယောက်တူလေးခေါ်လာရင်မရအများကြီးပါလာတာပေါ့ဆိုအပတ်တိုင်းပတ်တိုင်းကအဲ့ဒီဟိုကျွန်တော်တို့ဥစားပေါ့ခေါ်တာပေါ့နော် new comers အခန်းလို့ခေါ်တာပေါ့ new comers ဆိုတာလူသစ်တွေအခန်းပေါ့အဲ့ဒီအခန်းထဲမှာအေးဦးကြီးခေါ်တယ်အေးဦးကြီးခေါ်တယ်အဲ့ခန်းထဲမှာထားပြီးလို့ရှိရင်သူတို့နဲ့စကားပြောတယ်ဒါတော့မလို့အစ်တော်မလာစင်လာစင်နှစ်ချင်းပင်လာရှိတယ်။ဘာလို့လဲဆိုတော့အဲ့ဒီခါကနေပြီးအများကြီးပြောင်းလဲတယ်။နော်အာမင်။ဆိုတော့အသက်သားတွေကိုလည်းသင်ပေးထားတယ်။ဘယ်လိုခေါ်ရမလဲဆိုတော့သင်ပေးတယ်။နော်တကယ်ချင်းကိုဘယ်လိုခေါ်လာပါ။ခေါ်လာတဲ့ခါမှာချစ်ဝဆန်ဒေးမှာလာစာနှစ်ခါရတယ်ရှိ။နှစ်လစာနှစ်စာရတယ်ရှိတယ်လေ။မင်းပေး။မင်းပေး။အဲ့တော့နမ်တောင်းနဲ့မပေးဘူးတရား။နော်ပေး။တင်းတော်လည်းမပေးဘူး။မင်းပေး။ဘာလို့ဒီလား။သူ့အထက်ဆိုင်တဲ့အရာကိုဘုရားကြိုက်တယ်ဖြစ်တယ်။အာမင်။ No complaint.ဘုရားခင်ကမင်းအတွက်အဲ့ဒီအတွက်လည်းပေးမယ်ဘုရားဖြစ်တယ်။အတင်းသားတွေတကယ်ကိုပေးပြီးခေါ်လာတဲ့အခါမှာကျွန်တော်တာဝန်ယူတယ်။သူတို့ရဲ့ဝိညာဉ်ကြီးရောက်တာဝန်ယူပေးနိုင်တယ်။အဲ့ဒါကတင်းဥဆရာတွေဘက်ကတာဝန်ဖြစ်တယ်။ကိုရုဘက်မှာတွားရင်ကိုရုရှိမှကျွန်တော်ဝင်ကိုရုဘက်ကတာဝန်ရမ်းချည်ရဘုရားဖြစ်တယ်။အာမင်။ဒါကိုကျွန်တော်သိတဲ့အခါမှာအတင်းတော်ကိုကျွန်တော်လာလို့ရှိရင်ဘုရားစကားကိုကျွန်တော်ရမယ်ဆိုမိုနိုတုန်းနဲ့ဟောတဲ့ဆရာပဲဖြစ်ဖြစ်နောက်ကပါတော့ဖြစ်တော့ကြောင့်ရအောင်ယူသွားလို့ပြောတဲ့ခါမှာလေဒီကနေ့တို့ရဲ့တုံ့ပြန်မှုတွေရမ်းပွာသွားတယ်။ပြန်သွားကြပါလေအသင်းတော်ကညီကိုမော်ရမတွေ No complain အဲ့ဒီနေရာမှာအလင်းဖြစ်နေတယ်။အဲ့ဒီနေရာမှာစားဖြစ်လာတယ်။အဲ့ဒီနေရာမှာတို့အားဖြင့်အသင်းတော်လေးကတက်ရှင်လာတယ်။တဖြည်းဖြည်းနဲ့ပူပြီးတော့မှငါလာဟာကိုယ်ဝယ်ချင်းနဲ့ချီးမွမ်းချင်းနဲ့တဖြည်းဖြည်းနဲ့ဟာအင်မတန်မှညီညီတက်တဲ့ကိုယ်ဝယ်တဲ့အသင်းတော်လေးတွေတောင်မှလှုပ်ခါမှုလေးတွေနည်းနည်းဖြစ်လာတဲ့အပြင်ဘုရားကကြီးမားစွာအလုပ်လုပ်လာ။ဘာကြောင့်ဒီလား။နှုတ်ကပတ်တော်ကိုကြားတဲ့နေရာမှာသင်ယူတိုက်အလုပ်ကိုလုပ်တဲ့ဘုရားဖြစ်တယ်။အာမင်။တော့သင်နေတဲ့နေရာကအရေးကြီးဘူး။အာမင်။သင်နေတဲ့နေရာအရေးကြီးဘူး။
တင်ဒီတဲ့နေရာကဟာငါအတင်းတော့မှာငါရဲ့ငါစိတ်ရောမှာငါတို့ခရင်တယောက်တည်းပဲရှိတယ်ဟောငါတို့ပြောင်းတော့မယ်မဟုတ်တင်ကိုဘုရားကြီးတမင်ကထားတာဖြစ်တယ်တင်တတ်တာအဖြစ်ဘုရားကြီးကြီးမားဆိုအလုလုပုံရံအတွက်တင်ကိုစကားပြောထားတယ်ဘာကြောင့်လဲတင်လားဘုရားသခင်ကလေအတင်းတော်ကိုအလုံးစုံတို့ရဲ့အလုံးစုံထဲမှာထားတော့ကြောင့်ဖြစ်တယ်ထောအိဖက်ခါကြီးတင်ကိုကြောင့်ကြည့်အောင်အိဖက်ဧဘေကာကြီးတင်အငယ်ဆက်တော့ထိုအသင်းတော်ကအလုံးစုံတို့ကိုအလုံးစုံတို့နဲ့ပြည့်စုံတော်မူသောသူဤပြည့်စုံခြင်းတည်းဟူသောခရစ်တော်ဤကိုဖြစ်တယ်အာမင်ဆိုအသင်းတော်လို့ပြောလာတဲ့အခါမှာကျွန်တော်ကောင်းကောင်းသိရမှာကအာဒံကိုဘုရားသခင်ကဥယျာဉ်ထဲမှာထားတယ်ပြည့်စုံခြင်းနဲ့မှာထားတာဖြစ်တယ်။အာရမဘုရားခင်ကဘယ်မှာထားလဲ။ဥယျာဉ်ထဲမှာထားတယ်။မင်းကြိုက်တဲ့အပင်အားလုံးစား။မင်းကငါစကားပြောတဲ့ဘုရားဖြစ်တယ်။ဒီနေ့ကျွန်တော်ကိုကြီးစုတော်ကြောင့်အသင်းတော်ထားတာပြီးတယ်။ဆိုအသင်းတော်ကိုလာတဲ့အခါမှာကျွန်တော်ကအသင်းတော်ကိုလာတယ်လို့သတ်မှတ်တာမဟုတ်ဘဲနဲ့ဘုရားခင်မျက်မှောက်တော်မှာကျွန်တော်ရှိရမယ်လို့သတ်မှတ်ဖို့ရည်ကြီးတယ်။အာမင်။ဖခင်မြတ်မောက်တမကူတော့ဘာပြောမလဲဆိုတော့ကျွန်တော်စိတ် excited ဖြစ်ပို့လို့ရတယ်။စိတ်နှလုံးနှိပ်ချစွာစိတ်ထဲမှာခံယူချက်နဲ့ငါဒီခရီးဘုရားပါစကားပြောမလဲဆိုတဲ့နှလုံးသားနဲ့တင်လာရင်စိတ်ကိုဘုရားသခင်အလစကားပြောမှာဖြစ်တယ်။သို့တော့တင်လာတဲ့ခါမှတင်ကမောပန်းပြီးတော့မှတင်ကကိုယ်တိုင်ကရွေးတော့ဘူးမလုပ်ဖဲနဲ့အသက်တာမှာတမန်တည်းနဲ့မလာရင်တော့ပြဿနာအများကြီးရှိတယ်။အာဒီလူကလည်းဝတ်တာဆားလိုက်ညလိုက်တာကွာဒီလူကလည်းဒီမိန်းမလည်းဘာတွေပြောမှန်းတယ်လီဖုန်းနဲ့မီးပြန်ပြီးအမျိုးပြောတော့အနောက်ရှေ့ပြောလို့ရလားရနိုင်ပါလေလူတွေအများကြီးနေတဲ့ဘုရားကျောင်းပဲဘုရားကျောင်းဆိုတာကောင်းတဲ့လူတွေမဟုတ်ဘူးမကောင်းတဲ့လူတွေအများကြီးလာတယ်လေကျွန်တော်လည်းကောင်းလို့ဘုရားကျောင်းတက်တာမဟုတ်ပဲတဲ့ရင်းနဲ့ကောင်းလာတာဟုတ်လားမဟုတ်လားဘုရားရွေးကောင်းလို့ဘယ်မှာကောင်းလို့လဲမကောင်းလို့ရွေးတာအာမင်ဆုတ်ပြတ်တဲ့လူတွေဘုရားကျောင်းထဲမှာမရှိလားရှိလားရှိတယ်ဒါပေမဲ့အဲ့လူတွေကောင်းလာလားမကောင်းလာဘူးလားဘာလို့ကောင်းလာလဲဘုရားရှင်နှုတ်ကပတ်တော်ကြောင့်ဖြစ်တယ်အာမင်တော့ဘုရားရှင်ရှိတဲ့နေရာမှာကောင်းသောအရာကိုအမြဲတမ်းမြင်ရမှာမဟုတ်ဘူးမှတ်ထားကောင်းသောအရာကိုမျှော်လင့်လို့တော့ရတယ်လို့ပြောချင်တယ်ကျွန်တော်တက်တာအဲမှာမှန်ပါတယ်ကျွန်တော်လည်းအသင်းတော်မှာကြီးရင်လာတဲ့သူတွေဖြစ်တယ်မွေးကလေးကအသင်းတော်တက်လာတာသင်းဟုတ်ဆရာဘာဟောမလဲလို့မပြောသေးဘူးအာကောင်နဲ့တည်နေပြီဆိုတော့ဒီထဲမှာပါတယ်ကို့အဖေကိုတည်းသင်းဟုတ်ဆရာဖြစ်တယ်ဆိုတော့ပိုတော်မှတည်တာအဖေတက်ပြီဆိုတော့တည်ပြီဘာဟောမလဲဟောဆိုဟိုဘက်မှာဟောခဲ့ပြီပြီတည်တယ်တည်တယ်တည်ပြီးတော့အဖေရဲ့တရားဟောချက်ဘယ်လိုဟောမလဲကျွန်တော်သိတယ်အာဒီစတီတူကငါ့အဖေတရားဟောချက်ယူတော်ပြီးဟောတာအဲ့ဒါတည်တယ်ဒါပေမဲ့တိချင်းကအရေးမကြီးဘူးနှလုံးသွင်းချက်ကသာပဲအရေးကြီးတယ်။အာမင်။အရွယ်တစ်ခုရောက်လာတဲ့အခါကျတော့ဘုရားရွေးကောက်လိုက်တဲ့အခါကျတော့မှဘုရားရှင်ရဲ့ရွေးကောက်ခြင်းကိုတကယ်ခံတဲ့အခါကျတော့မှဘုရားသခင်ကကျွန်တော်အကြံစီကိုကျွန်တော်သိလာတဲ့အခါကျတော့မှအိုးအဲ့ဒီနှုတ်ကပတ်တော်တွေကတကယ်ဟုတ်ပါလား။အာမင်။အာမင်လို့ခေါ်တဲ့အသက်တာအဲ့တော့မှရောက်လာတာဖြစ်တယ်။ဒီနေ့သင်ကမာရိလာမာသာလာသင်ကိုအသိတော်တွေမှာထားခြင်းအသိတော်တွေကိုပို့ခြင်းအသိတော်တွေမှာကိုရောစကားကိုကြားရခြင်းကကိုရောကတော့ပြောတယ်အလုံးစုံတို့၏အလုံးစုံနှင့်ပြည့်စုံတော်မူသောသူ၏ပြည့်စုံခြင်းတည်းဟူသောခရစ်တော်၏ကိုဖြစ်တယ်ခြေဆောင်ညီဖို့မော်နမတို့ဒီကြီးစုတို့ကြောင့်ကျွန်တော်အသိတော်တွေမှာနေဝင်ရတာဖြစ်တယ်ဒါမှကြိုးစားပြီးတော့မဟုတ်ကြိုးစားပြီးတော့ဆုံးဖြတ်ချက်ချပြီးတော့ပုံမှန်လာတတ်ဖို့ရည်ကြီးဆုံးဖြတ်ချက်တော့တတ်ရရှိတယ်။ကြုံမှတ်သွားမှာမဟုတ်ဘူး။မကြုံမှတ်သွားမှာမဟုတ်ဘူး။ဒီနေ့ကျွန်တော်ကနောက်ပိုင်းမှာကျွန်တော်အရန်စိတ်ဝင်စားတဲ့ဂျူးလူမျိုးတွေကြောင့်ကျွန်တော်အရန်စိတ်ဝင်စားလာတယ်တဖြည်းဖြည်းနဲ့။ကျွန်တော်စီပွားရေးလေးရောင်းဝါသနာပါတယ်။စီပွားရေးလေးဝါသနာပါတယ်ဆိုတော့ခုနောက်ပိုင်းမှာကျွန်တော် style လုပ်တာတွေက biblical business တွေပေါ့။ကျန်းစာထဲမှာပါတယ်။ EWD EWD ကျွန်တော်ပေါ့စီပွားရေးပါပါလဲဆိုတော့ကျွန်တော်သိအများကြီးသိတယ်ကျွန်တော်သိ။ကျွန်တော်ကဟိုအချိန်နဲ့ဝါသနာပါတဲ့တချောင်းပါတယ်ကျွန်တော်ပေါင်းတဲ့လူတွေကစီးပွားရေးသမားတွေဖြစ်တယ်ခရီးအနေဖြစ်တယ်သူတို့နဲ့ကျွန်တော်ပေါင်းတယ်ပေါင်းပြီးသူတို့ပြောပြချတယ်ခုံတို့ကျွန်တော်နားထောင်တယ်ကျွန်တော်လည်းပြူရှူတယ်အခုဆိုရင်တိတိတိုင်တမယသိလိမ့်မယ်ကျွန်တော်ခရီးအိမ်တော်ကျွန်တော်မြင်မြတ်သိတယ်နော်ကျွန်တော်လျှောက်ပြီးသိတယ်2003နောက်ပိုင်းမှာကျွန်တော်အဲ့ဒါတောက်လျှောက်သိလာတယ်ကြီးစိုးတော့အများကြီးကျွန်တော်သင်ခွင့်ရပါတယ်ဒီနေ့လည်းကျွန်တော်သင်နေတော့မှာပဲလေ့လာနေတော့မှာပဲကျွန်တော်ဟာကောင်းရတဲ့အရာတွေဖြစ်တယ်လို့ဒါပေမဲ့တချိန်ထဲမှာပဲဘုရားရှင်ကျွန်တော်ထပ်ပြီးပေါ်ပြလာတာတော့
ခရိယစီးပွားရေးတွေကျွန်တော်ကျမ်းစာထဲမှာဖော်ပြလာတာ။ဟာလေလုယာ။ဆိုတော့နောက်ပိုင်းမှာကျွန်တော်ခရိယစီးပွားရေးတွေကျွန်တော်အများကြီးတင်တယ်။အများကြီးတော့မရောက်သေးဘူး။ဒါပေမဲ့နောက်ပိုင်းကျွန်တော်အများကြီးတင်အောင်မယ်။စီးပွားရေးသမားတွေကဖယားနဲ့တွားတဲ့စီးပွားရေးသမားတွေဖြစ်လာဖို့ရည်ကြီးတယ်။မိသားစုတွေကဖယားနဲ့တွားတဲ့မိသားစုတွေဖြစ်လာဖို့ရည်ကြီးတယ်။အာမင်။အဲ့ဒီနှစ်ခုက church ထဲမှာလွဲနေတဲ့အရာတွေအများကြီးဖြစ်သွားတယ်။စီးပွားရေးသမားတွေကဖယားထဲမှာပါလို့မရဘူးလို့တတ်မှတ်ပြီးမှစီးပွားရေးဆိုတာကိုနီကိုဟာနဲ့အပေးမျိုးလုပ်ပြီးမှရတယ်ဆိုပြီးမှခရီးရံတွေလုပ်နေကြတာအများကြီးရှိသလိုအိမ်ဆောင်ရေးတွေကလည်းအများကြီးပျက်စီးနေတာလည်းအများကြီးဖြစ်တတ်တယ်။သို့တော့ဒီကနေ့သူဖယားတွေကပြန်လဲမော့စီခြင်းနဲ့ဖယားဖြစ်သောကြောင့်ဒီနေ့တုံးလာတယ်ဖယားဖြစ်တယ်။တော့ဒီနေ့ကျွန်တော်သိရမှာကကျွန်တော်အသင်းတော်ကိုလာတယ်လို့ပြောလာတဲ့အခါမှာအလုံးစုံနဲ့အလုံးစုံပြည့်စုံစေတော်မူသောကိုခန္ဓာတော်တော်ဒီကိုခန္ဓာရဲ့ဥက္ကောင်းကဘာလို့လဲအပေါ်လေးမှာရေးထားတယ်ခြေပွားတော်အောင်အလုံးစုံတို့ချထားပြီးအသင်းတော်အဖို့လုံးကသူတို့ဤအလုံးစုံတို့အချုပ်ချာဦးကောင်းသည်ယေရှုခရစ်တော်ဖြစ်တယ်။ဟာလေလုယ။တော့ယေရှုခရစ်တော်ရဲ့ပြည့်စုံခြင်းဟာအသင်းတော်မှာရှိတယ်။အသင်းတော်လို့ပြောတာလည်းခါမှာမှန်ပါလေ Universal အသင်းတော်ဆို Church ဆိုရှိမယ်။ပြီးတော့မှ Domestic ဆိုတဲ့ဟာဟာလာဒီတန်ကြရလို့ခေါ်တာပေါ့ဒီလိုမျိုးအသင်းတော်လေးတွေရှိမယ်။ဒီလျှောက်တိုင်းဟာဘုရားရှင်နိုင်ငံတော်တည်ဖို့တော့အသင်းတော်တွေမှာပါတာကတခံတာတို့တော့တာပြီးအရေးကြီးတာကကျွန်တော်တို့ကိုပေးထားတာကကိုနဲ့ဆက်ဆိုင်တော့အသင်းတော်လေးတွေပေးထားတယ်။အာမင်။တော့အဲ့ဒီအသင်းတော်လေးတွေထဲမှာကျွန်တော်အသက်တာကိုမြုပ်တပ်တဲ့အသက်တာဟာအာရန်ဒီ။ပန်းချံထဲမှာဥယင်ထဲမှာဘုရားရှင်နဲ့တွားလာတော့အသက်တာနဲ့တွေ့တယ်။သူဆုံးဖြတ်ချက်သူ့ကြောင့်မဟုတ်ဘူး။သူပေါင်းတင်လာတဲ့နောက်မှရောက်လာတဲ့နော်သူအထောက်မှပေးတာနည်းနည်းပို့ပြီးတော့အထောက်မှပို့များသွားတယ်နော်ပို့ပြီးတော့မှလှင်နေပို့ပြီးတော့မှ smart ဖြစ်တဲ့အမျိုးသမီးနော်ဒီမျိုးသမီးကအထောက်မှဆိုတာတည်းကမညံ့ဘူးခေါလာမဟုတ်လားဟုတ်တယ် iPhone ကအရင်ထွက်လား Samsung Galaxy ကအရင်ထွက်လား iPhone ကအရင်ထွက်တယ်ပြီးတော့ Samsung Galaxy ထွက်လားမထွက်လားဒါပေမဲ့ Galaxy ပိုကောင်းလား iPhone ပိုကောင်းလား iPhone iPhone ပိုကောင်း Galaxy ပိုကောင်းတယ်ကင်မရာလို့ပါလို့မှကြည့် function စီကြည့်နော်ပိုကောင်းတာကနောက်မှလာတဲ့ဟာပိုကောင်းတတ်တယ်ယောက်ျားလေးကိုရင်ဖန်ဆင်းတယ်ပြီးတော့ make လေးကိုဖန်ဆင်းတယ်ဘာလို့ဖန်ဆင်းလဲပိုကောင်းတယ်ဟုတ်တယ်ဒီပို့ဆိုပါကြောင့်လည်းတည်လားအဲ့ဒီအသီးကိုတွေ့တာကြားတယ်အာရန်ဘယ်တော့စဉ်းစားလဲအဲ့ဒီပတ်ချီပြီးတော့မှစားပွေကောင်းချင်းပုံတံလည်းလှချင်းပြောလားအာရန်မပြောဘူးအထောက်အမဆိုတဲ့သူကတွေးနေတာတော့မိမတွေကကိုတွေးတတ်တယ်ပို့တော်တယ်ပို့ပြီးတော့မှထက်တယ်တမချမ်းစာတော့ဘယ်လိုပြောလဲတမတတိနဲ့ပြည့်စုံသောမိန်းမတို့သည်ဘာထက်ပို့ကောင်းလဲအုတ်တပြားလို့ပြောလားဘာထက်ပို့ကောင်းလဲပတ္တမြားထက်ตาย၍တံပိုးထိုက်တယ်ယောက်ျားလေးကိုပြောတဲ့စကားရှိလားရှိလုံးဝမရှိဒါမဲ့ဘာဖြစ်လို့ပြောလဲဒီလားမိမတို့ကျွန်တော်အရာရာနိုင်ဘိုးခံကြတော့ဘိုးဘိုးခံတိုက်အရန်ကြွားပေါ့မှာဘိုးဘိုးခံတိုက်ရင်အရန်တော်တဲ့သူတွေကိုပတ်ထားတော့အရန်တော်တဲ့သူတွေကခေါင်းဆောင်မဖြစ်ဘူးအများဖြစ်သိထားကြည့်အထီးပိုင်ရှင်တွေမဖြစ်ဘူးအထီးပိုင်ရှင်တွေကအဲ့အရန်တော်တဲ့သူတွေကိုခေါ်ပြီးခိုင်းတာဖြစ်တယ် Yes.သူမလုပ်တာဘူးသူမလုပ်တာဘူးကျွန်တော်တကယ်ချင်းနေနိုင်စီပွားရေးမှာနော်စီပွားရေးသမားတွေက accounting မတတ်ဘူးတစီမှမတတ်ဘူးဒါပေမဲ့အရန်တော်တဲ့ accounting ကိုသူငားပြီးထားတတ်တယ်ဟုတ်တယ်နော်နိုင်ငံရေးမှာသမရဖြစ်တဲ့လူတို့ဘာလို့ညာတို့တွေကသူတို့အောက်ကလူတွေလောက်မတော်ဘူးဒါပေမဲ့သူတို့ကအဲ့လူတွေကိုသုံးတတ်တယ်နေရာတကြားအရန်တော်တဲ့သူမှာမှတ်ထားသူ့ကိုထိနေလို့တယောက်ရှိတာ။ဘုရားခင်ကကြောက်မလို့အာမင်။အေးတော်ရေးကြောင်းနေပါလာတော့
တင်းတယ်အဲ့ဒီပဲပိုင်ရောက်တော့ရမယ်ဘုရားသခင်ကတင့်ကိုချစ်တယ်ဘုရားဖြစ်တယ်တင့်ကိုဘုရားသခင်ကသူ့ရဲ့အရေးအဝါသားမှာထားတယ်ဘုရားဖြစ်တယ်အဲ့ဒီထားခြင်းကဘုရားစကားကြားဖို့ဖြစ်တယ်မာရိကကြားတယ်မာရိကရအောင်ရှူသွားတယ်မာရိကကောင်းသောအရာတစ်ခုလိုသေးတယ်တော့ပြောမခံရဘူးဘာကြောင့်လဲကိုရောရှိမှရေဝတ်စွာနေပြီးကိုရောကကောင်းမြတ်တဲ့ဘုရားဖြစ်တယ်လို့ကိုခံတော့ကြဖြစ်တယ်မာတာကမုံမုံခံတယ်လို့ပြောတာမဟုတ် तू က level တစ်ခုမှကျန်သွားတယ် तू ဦးစားပေးတာမှားသွားတော့မင်းဟာတဲ့စိုးရိမ်ပူပန်ခြင်းလည်းရှိတယ်အနှောက်ရှင်းလည်းရှိတယ်တင့်တက်တာတွေမှာစိုးရိမ်ခြင်းရှိနေသလားဒီဦးစားမင်းပြောင်းနိုင်ဖို့ရည်ကြီးတယ်ခက်ခဲမှုရှိတယ်လားရှိပါတယ်လူတိုင်းမှာရှိနိုင်ပါတယ်ဒီဦးစားမင်းပြောင်းနိုင်ကိုယ်စက်တခုမြောက်သောဆာလာကဆာလာဆရာကတာကြောင့်ပြောဖြစ်တယ်။နောက်ကိုယ်စက်တခုမြောက်သောဆာလာအပန်းငယ်တင်းနေတော့တတ်တယ်မဟုတ်လား။မတတ်တဲ့သူတွေအတွက်တော့လည်းကောင်းတပ်ပိသားသူတွေအတွက်တော့လည်းကောင်းကျွန်တော်ထပ်ပြီးဖတ်ပြီးမယ်နော်။အမြင့်ဆုံးသောဘုရားကြီးကိုယ်ခါရကြောင်းတယ်။ဌာနတော်၌နေသောသူသည်အနန္တတကုရှင်အရှိကိုခေါ်ရတယ်။ဌာနဘုရားသည်ငါကိုယ်တော်ဘုရားငါဤရေ၌ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောစေဘုရားတော်လည်းဆာလာဆရာပြောဆာလန်ဆာအဲ့ဒီ secret ကိုသူတည်သွားတယ်။သူ့တက်တာထဲမှာခက်ခဲမှုတွေရှိတယ်၊သူ့တက်တာထဲမှာထွက်ရလမ်းမရှိဘူး၊ပြောစရာမရှိဘူး၊သူ့မှာဝမ်းမြောက်ချင်ဆုံးရှုံးသွားတယ်။ဒါမှမဟုတ်ရှိတယ်၊သူ့တက်တာထဲမှာကြောက်ရွံ့စရာတွေကြုံပေမဲ့သူဘုဒ္ဓခေါ်လုံးတက်လဲ။ဘုရားသခင်ရဲ့အရေးမှခေါ်လုံးတက်တယ်။ကိုလိုပါပြောမလဲဆိုသူနားထောင်တက်တယ်။ကိုလိုပြောမယ့်စကားကအဲ့ဒီအရာကသူ့ရဲ့ work သူလုပ်ရမယ့်အရာလို့သူတည်တော့ကြောင်လုံခြုံတယ်လို့ပြောတာဖြစ်တယ်။ဒီနေ့ကျွန်တော်တို့ဆိုင်းဖို့တွေအများကြီးထားရတယ်ဒီလိုဆောက်ရင်းမှာဆိုရင် exit တို့ဟုတ်လား no fire exit ဆိုရှိနိုင်တယ် view exit ဆိုရှိနိုင်တယ် fire exit ဆိုမီးလောင်လို့ရှိရင်လေကားတို့ဘာတို့မှပြေးသွားတဲ့နေရာတွေ lift ကိုမသုံးရအောင်နော်ကျွန်တော်တို့ဟုတ်လားတက်လေကားတွေမသုံးပါနဲ့ဒါဒီအားလုံးကကျွန်တော်တို့လမ်းကြောင်းတွေအရေးအကြောင်းဆိုဆိုင်းဖို့တွေကတည်အရေးကြီးတယ်တည်အရေးကြီးတယ်ဒီနေ့ကျွန်တော်တို့ကိုလည်းဘုရားရှင်ကစကားပြောတဲ့ဘုရားဖြစ်တယ်ဘလို့ပြောလဲနှုတ်ကပတ်တော်အပြင်ပြောတဲ့ဘုရားတည်းအဲ့ဒီအရာတွေကိုသိထားဖို့ရည်ကြီးတယ်ဘုရားသခင်ကအပြစ်သားကိုအယံချစ်တယ်အပြစ်ကိုမောင်းတယ်ဟုတ်လားသဘောတူလားတူတယ်ဒါပေမဲ့ယုံကြည်သူတွေကအပြစ်သားကိုချစ်တာအပြစ်ကိုမောင်းတာအပြစ်ကိုတော့မလုပ်ဘူးဖြစ်တယ်နော်ဟုတ်လားမဟုတ်လားယုံကြည်သူတွေအပြစ်လုပ်လားမလုပ်ဘူးဖြစ်တယ်မလုပ်ပါဘူးကျွန်တော်မလုပ်ဘူးစူးစမ်းပြီးတော့မလုပ်ဘူးမတတ်တာလို့ဘုဒ္ဓဆာဟိုဖြစ်သွားတော့တခါတာပေါ့နော်ဒါပေမဲ့တမင်တကာမလုပ်ကြတော့ဘူးဒါပေမဲ့မုန်းတဲ့အဆင့်ကိုကျွန်တော်မရောက်ဘူးတော့တခါလေးပါကျွန်တော်သေးဆရာလေးပြောလို့ပြောတာရှိတယ် I love you there နော် I love you there ခေါင်းမူးလေးမှထားထားတယ်နော်မဖြစ်စီပလိုက်ဘူးမဆွဲဆုပ်ပလိုက်ဘူးဖယ်မပလိုက်ဘူးအနီးနားမှာလုတော့မလုဘူးမမောဘူးဒီနေ့ဘုရားရှင်နှလုံးသားကအပြစ်သားကိုချစ်တယ်ဘုရားကျွန်တော်တို့ချစ်တော့ကြောင့်ယေရှုတင်တယ်ဒါပေမဲ့အပြစ်ကိုမုန်းတယ်အပြစ်ကိုမုန်းတယ်လို့ပြောလာတော့ကြောင့်ကျွန်တော်ကအပြစ်ကိုမုန်းရမယ်လို့ကျွန်တော်လည်းပြောချင်တယ်မုန်းရင်ကျွန်တော်တို့လုဆရာအကြောင်းမရှိတော့အာမင်ဒါတော့မာသကဘာကိုယူတယ်လဲဆိုရင်ကိုတို့ရဲ့အလိုတော်ကိုရအောင်ယူတော်သူဖြစ်တယ်ကိုယ်တော်အလိုတော်ကဘာလဲဆိုတာသိအောင်ယူတော်သူဖြစ်တယ်။ကျွန်တော်ဆုံးပေးယောဟန်18နဲ့ကျွန်တော်ပြပါမယ်နော်။ယောဟန်18အငယ်3။ဘယ်ကလဲကျွန်တော်အဲ့ကျမ်းပိုက်လေးစကူကျွန်တော်ပြောခဲ့တယ်။ကျွန်တော်ရရတဲ့တရားဖြစ်တယ်။အငယ်3မှာသာရအသက်ဟူမူကမှန်သောဘုရားခင်တဆူဒီဖြစ်တော်သောကိုယ်တော်ကို၎င်းစေလွတ်တော်မူသောယေရှုခရစ်ကို၎င်းတည်ကျွမ်းခြင်းဒီပြောပါတယ်။ဆိုတော့သာရအသက်ရပြီးတဲ့သူဟာသာရအသက်နဲ့ဆက်ဆိုင်သောသူဟာသာရအသက်ကိုမရခင်မှာသာရအသက်ရောက်ကိုရေးကြည့်တယ်။ဟုတ်ပြီနော်။သာရအသက်ရပြီးရင်တော့တည်ကျွမ်းခြင်းမှာတော့လုံကြပါလို့ပြောရဖြစ်တယ်။ဆိုတော့တည်ကျွမ်းခြင်းဆိုတာကိုရောကျွန်တော်တို့တည်ဖို့ရအတွက်ကျွန်တော်ရဲ့အသက်တာကိုပြင်ဆင်ရတယ်။ကိုရောဆီကြားပြီးကျွန်တော်ပြင်ဆင်ရတယ်။ဖယားတခင်ကအာရန်တုံးကတော့သူ့ကိုယ်နဲ့ဖန်ဆင်းပြီးသူ့ကိုယ်နဲ့ထည့်တာဖြစ်တယ်။ဘယ်မှာပြေလို့မရအောင်အချက်မှမနေခိုင်းနဲ့။ဒီနေ့ကျွန်တော်တို့ကရွေးချယ်ပိုင်ခွင့်နဲ့မှာတော့လာဖြစ်တယ်။ဘာကြောင့်ဒီလား။အပြစ်တရားအောင်မရောက်တော့ဘူးလို့ကြောင့်ဖြစ်တယ်။ကိုရောအသွေးတော်နဲ့ရွေးခဲထားရင်ဖြစ်တယ်။တင်းတို့ကဘုရားရဲ့အကြံစီထဲမှာထားထားတယ်။အဲ့ဒီအကြံစီကိုသိဖို့ဘုရားတင်းတို့အလိုတော်ရှိတယ်။နောက်သွေးနဲ့မိသားအဖွဲ့ပွဲရတဲ့တင်းကပြင်ဆင်ရမှာဖြစ်တယ်။
တင်းတရမှာပြည့်စင်ရမှာဖြစ်တင်းတရပြည့်စင်ရမှာဖြစ်ကိုရိုနာတိကျွားမှုရဲ့အတွက်ဘယ်လိုပြည့်စင်မလဲအလုံးစုံတွေအလုံးစုံနဲ့ပြည့်စုံတော်မူသောအသင်းတော်ထဲမှာပြည့်စင်ဖို့ဖြစ်တယ်တခြားမှာမရှိအသင်းကြီးရှိတယ်အများကြီးပဲ association လို့ခေါ်တာပေါ့အသင်းနဲ့အသင်းတော်မရှိအသင်းတော်ဆိုခရစ်တော်ရဲ့ကိုယ်ခန္ဓာတစ်ခုထဲမှာပဲရှိတယ်ကျွန်တော်တို့အသက်တာကိုနှိမ့်ညွတ်ရမယ့်နေရာကအသင်းတော်ဖြစ်တယ်။အာမင်။အသင်းတော်ရဲ့ဦးခေါင်းကခရစ်တော်ဖြစ်တယ်။အဲ့ဒီခရစ်တော်ကစာလံကိုချိန်ရင်းပြီးဖြစ်တယ်။အဲ့ဒီခရစ်တော်ကစာလံကိုနိုင်ပြီးသားဖြစ်တယ်။သူ့ရဲ့အောက်မှာခိုလုံတဲ့သူအရောက်တိုင်းဟာလုံခြုံခြင်းနဲ့တွားမှာပဲ။ဆိုအသင်းတော်ကိုလာတဲ့အခါမှာကျွန်တော်ဘယ်လိုနှလုံးသားနဲ့လာမလဲ။ကိုတော့ကျွန်တော်စိုးရိမ်ခြင်းနဲ့လာဖို့မဟုတ်ဘူး။ကိုတော့ဘာပြောမယ်ဆိုတာကိုရအောင်ယူပြီးတော့တော်မယ်ဆိုရင်တည့်တက်တာတွေမှာဒီကနေ့မနေ့ပြန်တပက်ခါတာရီကြီးတဲ့အမှုတွေရောက်လာမှာဖြစ်တယ်။ကတနာဘလောက်ဖြစ်ဖြစ်အဲ့ဒီကတနာကကိုရောအကျံစီတာရီကြီးတို့တင်ဝခါတက်တဲ့တက်တာဖြစ်တော့ခက်ခဲမှုကြုံပေမဲ့တင်အဖြစ်ကိုရပြီးသားဖြစ်တယ်။ This social media မှာရောက်ပေမဲ့ social ရှုတဲ့မျော်လင့်ချက်ရှိတဲ့သူဖြစ်တယ်။ Hallelujah ။အဲ့ဒီအရာတွေကကျွန်တော်လူဖြစ်ခြင်းရဲ့အောင်မြင်ခြင်းတွေဖြစ်တယ်။လူလို့ပြောလာတဲ့ခါမှာလူတွေထဲမှာတော့မတူသောဗိသိက်ခံသောသူတွေကိုပြောတာဖြစ်တယ်။ Amen.ချစ်စောညီကောင်မတို့ဂျေဇုကိုစင်စားမယ်ဆိုအများကြီးပဲဒီကျွန်တော်ဘေးတိခါတော့သူဖြစ်တယ်ဂျေဇုကိုခါတော့သူဖြစ်တယ်ဘုရားသခင်သားသမီးတွေဖြစ်တယ်ဘုရားသခင်နိုင်ငံတော်ထဲမှာနေရတဲ့ခွင့်ရရှိတယ်ဘုရားစကားကိုကြားတော့ခွင့်ကိုကြားတယ်ဂျေဇုကိုကာလမှာကျွန်တော်မြောက်များတော့ဂျေဇုကိုလည်းရှိတဲ့အခါမှာကျွန်တော်ယူရအောင်အာမင်အခွင့်ရေးဆိုတာတီးတာကတပိုင်းတီးပြီးယူတာကတပိုင်းဟောလာမောလာဟုတ်တယ်ယူရမှာကျွန်တော်ထိုင်းနိုင်ငံမှာမြန်မာပြည်သားတွေအတွက် insurance လုပ်ပေးတယ် medical insurance လုပ်ပေးတယ် medical check up လုပ်လို့ရှိရင်ပတ်တစ်ထောင်နဲ့900ပေးရတယ်တစ်နှစ်ကိုဘာဖြစ်ဖြစ်ဘတ်30ပဲပေးရတယ်နောက်ဆုံးမိတ်ခေါင်းထုတ်လို့ဖြတ်မယ်ဆိုရင်ဘတ်30ပဲပေးရတယ်ဘိုက်ဖြတ်မလားရတယ်ဘတ်30ဘာလို့လို့ကလေးမွေးလဲဘတ်30ပဲသွားနှုတ်လဲဘတ်30ပဲမျက်လုံးကိုလဲဘတ်30ပဲအထက်မှာဟလာချိန်တာလို့ပေါ့နော် appendix ဖြစ်ခွဲတယ်ပါတိုက်တာလို့ဘတ်30နဲ့ပြီးတယ်ဂျေဇုတော်ကြောင့်ညီမပြီးသားတွေခွေးရှိတယ်သို့တော်အဲ့ဟာကိုတို့ကအရင်နေတယ်တို့ဘာနေလဲဆိုတော့1900မပြီးရပဲနဲ့ဘတ်600နဲ့လည်းစစ်လို့ရတယ်ဘတ်600နဲ့စစ်ရင်1300တက်တာလေတဲ့ဒါပေမဲ့အဲ့ဒီအခွင့်အရေးကိုတော့မရှိဘူးတဲ့ဘာလို့လဲဆိုတော့ငါတို့ကတခါမှလည်းမဖြားဘူးတဲ့တခါမှပြောဆိုဘတ်ချော်ကလည်းစစ်တဲ့သူတွေအများကြီးရှိတယ်။ဘတ်ချော်ကစစ်ပြီးတော့မှခေါင်းနာဖင်နာဟိုဟာဖြစ်တရားဖြစ်နေဆိုဆေးကိုသွားတဲ့ခါကျတော့1000 2000 3000 1000ဆိုတော့ပြုတ်ကနေကုန်သွားတာဖြစ်တယ်။ကေဘူးပူစမတ်ဖြစ်တယ်။အခွင့်ရရှိတာချင်းတူတူသဘောတူတဲ့သူကအလုပ်ဖြစ်သွားတယ်။အာမင်။အမှုတော်ဆောင်တဲ့မှာပါတာမကြီးသလိုချီးမွမ်းသေးတယ်ကျွန်တော်ဘတ်ချော်ကလည်းစစ်တယ်ရလို့လေ။အဲကောင်မစစ်ဆမ်းမှလည်းမင်းလာခဲ့တွေ့ပြရတယ်လေ။နော်ထောက်ပွရပတ်ထောက်တော့300ထပ်ပေးလိုက်တာ ਨੇ ပဲတစ်သက်ပတ်လုံးဘာမှပူစရာမရှိတော့လူဆိုတာမတော်တဆဆိုင်ကယ်တိုက်နိုင်တာပဲကားတိုက်နိုင်တာပဲလဲသွားနိုင်တယ်ဖြတ်သွားတာဖြတ်အဲ့ခါကျဘုရုမတော်ခရောက်လာတယ်အသင်းတော်မတော်ခရောက်လာတယ်ခေါလာမို့လားမိသားစုပေါ်မှာအကျွေးတွေဖြစ်လာတယ်အမျိုးမျိုးသောပြဿနာတွေဆိုတော့အခွင့်အရေးဆိုတာကရေးထားပြသားတွေပါတမန်ကျမ်းကကျွန်တော်တို့အများကြီးဘုရားရှင်ရေးထားပြသားပဲကိုယ်တော်ကအဲ့ဒါကိုသိထားတဲ့အခါမှာကိုယ့်ရဲ့အာမခံချက်နဲ့ယူထားဖို့ရည်ကြီးလို့ပြောတာဖြစ်တယ်။အဲ့ဒီအာမခံချက်ဒီအားလုံးကိုမပြတ်ဖို့ရတဲ့ကသိကိုဘုရားရှင်စကားပြောပါစေ။ဒီနေ့ချစ်စွာသောညီကောင်မောင်တို့ကိုယ်တော်ကကျွန်တော်ရန်ချစ်တဲ့ဘုရားဖြစ်တယ်။ကျွန်တော်ရဲ့ပညာကိုပေးတဲ့အခါမှာမမေ့ပါဘူး။ပညာမဟုတ်ဘူး။ကျွန်တော်ရဲ့အကြံစီသူထားတဲ့အကြံစီမပြတ်သွားတော့ထားတဲ့အရာတွေဖြစ်တယ်။ကျွန်တော်ကိုတော်ကိုချစ်တဲ့သူဟာပညာတော်ကိုလည်းရှောက်တယ်။ထို့သူကိုဘုရားရှင်ကိုတော်တိုင်းပြမယ်။ရောက်တဲ့ဖျားရှိခေါ်တယ်။ကျွန်တော်ကမတတ်ပြီးတော့ဖျားကိုဆက်ခါရအောင်။တင်းတင်းတက်တာထဲမှာကိုရစကားကိုကြားချင်တယ်။အဲကိုရောကကျွန်တော်ရဲ့ကောင်းပြတ်တော်ဖျားဖြစ်တယ်။ကိုရောကကျွန်တော်ကိုနေ့တိုင်းစကားပြောချင်တဲ့ဖျားဖြစ်တယ်။ဒီနေ့မာသလိုမဟုတ်ပဲနဲ့မာရိကဲ့သို့အခွင့်အရေးကိုယူပြီးတော့မှရအောင်ယူဖို့အားပေးချင်တယ်။မနေ့တိုင်းမနေ့တိုင်းကျွန်တော်ထပြီးတော့မှကိုရောနဲ့အခြေယူတဲ့တက်တာရှိဖို့ရည်ကြီးတယ်။ကျွန်တော်ယထာစီရဲ့ကားစီရဲ့ခါမှာဘုရားနှုတ်ကပတ်တော်ကျွန်တော်နားထဲမှာကြားနေမှုရည်ကြီးတယ်။လောကကြီးကတော့အမျိုးမျိုးဖြစ်စီနေပါပဲ။သို့တော်တင့်ကိုချစ်တဲ့ဘုရားကစကားပြောတဲ့ဘုရားပါ။တိခဲခဲတွေကိုဖြည့်ရှင်းနေတဲ့ဘုရားပါ။လုံခြုံမှုကိုပေးတယ်လို့ပြောလာတဲ့ခါမှာမှန်ပေမဲ့
ယုံကြည်သူတို့လုံခြုံမှုဟာတင်မထွက်သွားတဲ့စကားလုံးတွေမှာတင်ဖြစ်တယ်။မြောင်များတော့သူတွေကကတ္တနာဖြစ်မှာဘုရားကိုဖြည်းဖြည်းပြီးခေါ်ကြ။ကာလာပြုမှာရှိတဲ့ဇတိမောင်နှံကတော့ကိုရောအရင်ကခေါ်တာလည်းမဟုတ်ဘူးလား။ဇတိအကုန်တဲ့အချိန်မှာကိုရောရောက်နေပြီ။ပြေးခေါ်တာမဟုတ်ဘူး။အင်မတမပါတတ်တော်သူဖြစ်တယ်။ကြိုတင်ခေါ်ထားတဲ့ခါမှာကိုရောကနောက်မှာတော့ပြီးတော့မှဒါရီကြီးသောဇပီဒါရီကောင်းသောဇပီသူတပားတွေထဲမှာမမြင်နိုင်တဲ့ဇပီကိုလှူထားပြီးဖြစ်တယ်။တင်းတက်တာလည်းမှာဘုရားစကားကြားပါစေ။ဒီတင်းတို့ဆုံးဖြတ်ရအောင်။ဒါတရက်မှာတစ်နှစ်မှာကြာသာအောင်တအုပ်ပြောက်ဖတ်မယ်လို့မပြောပါနဲ့။မဖတ်ပါနဲ့။နေ့တိုင်းဘုရားစကားကြားအောင်ငါလုပ်ပေးလို့ပြောရအောင်။အာမင်။ဒီနိုင်ငံမှာကျွန်တော်ခက်ခဲမှုတွေအများကြီးရှိတယ်။ဒီနိုင်ငံမှာအများကြီးစိတ်ခွန်ခံစားမှုတွေရှိမှာပါ pressure တွေအများကြီးရှိမှာပါတိုးတိုးအဲ့ဒီ pressure တွေရဲ့အထက်မှာကိုရိုးရဲ့မျက်မှောက်တော်ရှိပါတယ်အာမင်ကိုရိုးမျက်မှောက်တော်ထဲမှာသင်ရဲ့လွတ်ချင်းရှိပါတယ်အာမင်သင်ရဲ့အပြည့်ရှိပါတယ်သင်မထားနိုင်တဲ့အရာတွေကိုအပြည့်ပွေးမဲ့စကားလုံးတွေရှိတယ်ကိုရိုးကိုကိုယ်ခွေပါကြီးဒီရှင်တပုတ်ဆိုရအောင်ကိုရိုးကိုကိုယ်ခွေပါကြီးဆိုရအောင်ဒီဘုရားရှင်ကကောင်းမြတ်တဲ့ဘုရားဖြစ်တယ်ကိုရိုးကိုယ်ခွေတော်သူကိုမြော်လင်းတော်ဘုရားဖြစ်တယ်ကိုရောကိုကိုဝေပါ၏စေနာခြင်းပေကိုဝေပါ၏ကျွန်ကိုမရအောင်ကိုတော်ဘုရားတဲ့ကိုကိုဝေအထာရှာပွေရတယ်မှာတင်ပြန်သွားခြင်းနဲ့သူ၃ရောက်ရှိတယ်ကျွန်မတို့သူတွေဆူတောင်းပေးခြင်းနဲ့ဒီစက်ကပါဒီရှိကိုကြွားလာပေးပါတို့သူတွေဆူတောင်းပေးပါဒီလည်း၃ရောက်ပဲကျွန်တော်ဆူတောင်းပေးပါခင်ဗျာရှိတဲ့ဆိုရင်ရှိကိုကြွားလာပေးပါအားကြောင့်လည်းတင်းတက်တာနဲ့မှာဘုရားခင်ကျွန်တော်ရှိတဲ့လူချင်းတာဖြစ်တယ်တော့ဘာတော့မသိတာသိပါလေတော့တော့နှုတ်ကပတ်တော်ကတဲ့တော့အသက်ဖြစ်ပေါ်ရတဲ့အစစ်တခုလုပ်နေတယ်ဟာလေလုယာ Yes Father ကျွန်တော်လေးမရောက်ရှိဘူးကျွန်တော်လေးမရောက်ရှိဘူးကျွန်တော်လာပါပါဟာလေလုယာကိုကြည့်ကြည့်ပါဒီဘုရားရှိခိုးတဲ့ကိုပြလဲပြပါလားဆက်တဲ့အသက်ကိုပြပေးပါဘုရားဆုစွချီကိုပြပေးမယ်ဘုရားကျွန်တော်ဘုရားဆောင်များအခြေလေးဘုရားဆောင်များရှိတဲ့ဆိုရင်ကျွန်တော်လာပြပါလက်တွေမှာချောဆူတောင်းရအောင်အခြေကြီးမှုတော်ဆောင်များရှိလို့ချောလာဖို့ပြောချင်တယ်အဲ့ဒီဆရာဆရာမဖြစ်ဖြစ်ဝိသိဖြစ်
무로 싸우기 때, 그 비양이 칸타라 띠리. 나가? 아들. 저 나비 봐. 이 비양이 칸 아치고 맞춰야 나가. 아들. 내 비양식 한테 놓고 치자. 저 나비 봐. 我们要亲的弟兄们，若是偏偏冒着满地的主来与他撒吧，比较高级卑微的话，若是偏是高度驾驭，那咱们奥秘那怎么样？偏是把比较，也许可能那么的高级卑微的话，我们要去的话，那边才高级卑微的话，我们要去的话，看的那边是高级。哦，哈利路亚，这个运动那么的有的说，是这么的。